2025年1月25日，2025年1月25日，这个是2025年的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 1月25日，这个
အမေနေကအမှတ်တရစကားဝိုင်းစီစဉ်ပေးတဲ့အကိုဆရာဦးမြတ်ခင်ကိုလည်းအထူးပဲကျေးဇူးတင်မိပါတယ်ကြော်ပြောင်းကနေပြီးတော့ဇင်းရောင်ကြီးဘလို့ဖြစ်လာတာလဲတဲ့ဟိုတောင်တွင်းကြီးကစာတူဥစာလေးတွေရေးနေတယ်သူဟာသူရေးနေတယ်ခေါင်းလေးတယောက်ဇင်းရောင်ကြီးဆိုတာဖြစ်လာဖို့အတွက်အခုစကားဝိုင်းကိုစီစဉ်နေကျွန်တော်အကိုဆရာဦးမြတ်ခင်ကလည်းရေးပါတဲ့အဓိကကြားတဲ့နေရာကတယောက်အပါဝင်မဲ့လို့ပြောရမှာပါပဲခင်ဗျာဒီကလောင်လေးရဲ့အစကတော့ဗျာလက်ဦးဆရာကတော့အမေနဲ့အဖေပေါ့သူတို့စာဖတ်ဝါသနာပါကြတယ်အထူးသဖြင့်အဖေကစာရေးတာပါဝါသနာပါတဲ့အတွက်အိမ်မှာကျွန်တော်ငငယ်ကစာအုပ်တွေအများကြီးကြားထဲမှာကြည်ပင်းနေရတယ်စာဖတ်ဝါသနာပါခဲ့တယ်ပေါ့နော်အဲ့နောက်လေတန်းကျောင်းသားရောက်တဲ့အခါကျတော့တောင်တွင်းကြီးအထက်ကတက်စာကြည့်လိုက်မှာကျွန်တော်ကစာကြည့်တဲ့အဖော်ဝင်တယောက်ဖြစ်လာတယ်။အဲဒီကစာကြည့်တဲ့မူဆရာဦးလိုက်မင်းဆိုတာကမောင်ရိုးဂုံဆိုတဲ့ကလောင်နာမည်နောက်လူရွှင်ဆိုတဲ့ကလောင်နာမည်နဲ့စာရည်ရေးတယ်ကာတွန်းလေးပါလေးဆွဲလေးရှိတယ်။နောက်ဆရာကြီးဦးဝင်းမောင်ဆိုတာကဆွေမောင်တောင်တွင်းကြီးဆိုပြီးကြပြားလေးပါလေးရေးတယ်။အဲဒီဆရာကြီးကအဲဒီ1990ဝန်းကျင်တုန်းကတင်ပွားမဂ္ဂဇင်းလို့တောက်ကြစာတောင်တို့မှာအလိုစာလေးတွေကြပြားလေးတွေရေးကြတယ်ဗျ။အကိုရဲ့ကြီးပွားရေးလမ်းညွှန်ကြာနေ1992လောက်တုန်းကအဖုံးတစ်ခုတင်ခဲ့ခုတည်းကြောက်တင်ပုံကြီးပေါ်မှာမြေယူခဲနဲ့ရေးနေတာတပြိမရှာတပြားမရှိပီတိကိုစားအားရှိပါဤဆိုတာအဲ့ဒီကြပြားလေးရဲ့ပိုင်ရှင်ကခုနစာကြည့်တဲ့မူဆရာဦးလိုက်မင်းကောဆရာမောင်ရိုးကိုဖြစ်ပါတယ်ဗျအဲ့တော့အဲ့ဒီဆရာကြီးကတင်ပွားတို့တောက်ကြတို့ကိုစာလေးတွေရေးပို့တယ်အာကြိုကြာကြိုကြာပါကြတယ်ဆိုတော့ကျွန်တော်လည်းအဲ့ဒါကိုအားကြပြီးတော့ဇာလေးတွေကဇာလေးတွေရေးတဲ့အခါမှာပို့တယ်အဲ့ဒီမှာတောက်ကြတို့တင်းဘွားတို့မှာကျွန်တော်ဇာလေးတွေကဇာလေးတွေစပါလာတယ်ပေါ့နော်ကျွန်တော်ကိုယ်တိုင်အကြောင်းသားအရွယ်လောက်မှာအဲ့ဒီတုန်းကတင်းဘွားမဂ္ဂဇင်းဦးလေးကြီးဦးတက်မောင်ထုတ်တဲ့တင်းဘွားမဂ္ဂဇင်းရှေ့ရှေ့သေးသေးလေးမှာကဗျာကဏ္ဍတွေရဲ့အဲ့ဒီဒါကဆရာကြီးဒနုသူကျော်တော်ကောဆရာကြီးဂျာကွေးအဲ့တော့ကျွန်တော်ရန်ကုန်ရောက်တဲ့အခါเสียไอ้ยากวยสีกูไม่อยากอยากอ๋อกว่าตุ่ยเลยเสียไอ้ยากวยเนี่ยยินหนีตัวจ๋าเลยป่ะเนาะอะล่ะเสียไอ้ยากวยก็တော့ยางงูซึ้งลาပြီးတော့ဒီซาเปโลกได้ฉีดสงปิဝင်ปุลงพ่ออาไม่ไปปุตลอดกูกั้นกွက်เลยไม่ลงแน่กองนี้เมนสุบละซวาเลยเมนงารู้ตองอนันเนี่ยยัดดีเนี่ยล่ะเนี่ยคาร์ตูนผิดลาดาก็ทูซั่นเนี่ยซั่นเฉ็ดเลยပြောออกมาเว้ยอาตุบะตะคูအရင်ပြုတ်ပြီးတော့ကျွန်တော်ကကတ်တွန်းစရာဖြစ်လာတာတောင်းကလာမင်္ဂလာလန်းနေကအဲဆရာကြီးဂျာကွေးနဲ့အိမ်နေချင်းကိုသိန်းသေးဆိုတာဆရာကြီးဂျာကွေးနဲ့အရန်ခင်ကြတာတခါမှကြတော့အဲ့ဒီကိုသိန်းသေးရဲ့အဖေဆုံးတယ်ဆုံးတော့ဆရာကြီးဂျာကွေးရဲ့ကျွန်တော်ရဲ့ခုနကိုသိန်းသေးရဲ့လက်ဖိတ်ဆိုင်ထိုင်နေကြတော့ငိုရက်ွက်တဲ့ကလူငယ်တွေကစာရွက်တွေမာကင်ပင်လုံးဟာတွေနဲ့ရောက်လာကြတယ်အနားရောက်လာပြီးတော့သူတို့ကဘာလောက်တာလဲဆိုတော့အဲ့ဒီအတုပလိုက်ပို့မယ်ရင်းနေမှာကတ်ဖို့စာရွက်တွေမှာစာရေးတာရေးလိရေးတာမရှိတော့လဲဦးနင်းခွနင်းနေဖြစ်နေကြတာပေါ့နော်သူတို့မှာအခက်ခဲကြုံနေကြတာမင်းရေးငါရေးနေဖြစ်နေကြတာအဲ့ဒီမှာကျွန်တော်ကမနေနိုင်မထိုင်နိုင်ကျွန်တော်ဝင်ကူညီလို့ရမလားဗျာဆိုပြီးတော့ကူညီတာအဲ့ဒါစာရွက်တွေလက်ဖိတ်ဆိုင်ရာဇပွဲလေးပို့မှာချပြီးတော့ကျွန်တော်မာကင်ပင်နဲ့ဥပဒုအသက်ဘလောက်ဆိုတာကိုအမေလည်းဝဲစလုံးတွေစလုံးအကွက်တွေပါနေနဲ့ရေးတာပေါ့ဗျာအဲ့ဒါကိုဘေးကနေထိုင်ကြည့်နေတဲ့ဆရာကြီးဂျာကွေးကဟဲ့ကျော်စုံတယ်မင်းကပကြီးဆရာလားကွာဆရာကွေးကျွန်တော်ပကြီးဆရာတော့မဟုတ်ဘူးဒါပေမဲ့ဝါသနာပါလို့ကိုကကိုလေ့ကျင့်နေတာပေါ့နော်ဝါသနာပါလို့ရောက်ပြီးရေးတာဆွဲတာ
ဆိုတော့စီအရာခွေးရဟောမင်းဒီလိုလုပ်ပါမင်းကဗျာလိုင်းစာလိုင်းကတနိုင်ငံလုံးကဗျာစီဟာစာရေးစရာတွေပဲရိုက်တက်လို့မကုန်ဘူးပါတယ်မဂ္ဂဇင်းကအဆောင်၄၀လောက်ပဲရှိတာကတ်တွန်းစရာရှာတယ်ပါအဲ့တော့မင်းပကြီးအခန်းလေးလည်းရှိတယ်နောက်မင်းတရောစာတွေပါလည်းရေးလည်းရှိတယ်ဆိုတော့ကတ်တွန်းကြီးပါတယ်ဆိုတော့မရေးပါဘူးဆရာကြီးရေပေါ့နော်ဆရာကွေးရေဘာလို့လဲဆိုတော့အဲ့ဒီတော့ငါမြန်မာနိုင်ငံမှာမဂ္ဂဇင်းအုပ်၄၀လောက်ထုတ်နေတဲ့အဲမှာအားလုံးလို့လို့ပါပင်နိုင်ကတ်တွန်းစရာကြီးတွေနဲ့လာစဉ်ဒီဆရာကြီးတွေကြီးပဲအဲ့တော့ရှေ့မှာဆရာကြီးတတုတ်ရှိသလိုနောက်ပိုင်းမှာဆရာ OB ကျဲတို့ဆရာဝင်းအောင်တို့လူလက်ပိုင်းတန်းရဲ့အဲ့ဒီနောက်နာလေးကဒီပြေကဆရာကိုရွှေထူးတို့ဆရာစိုးတော်ဓာတို့အဲ့လိုနောက်တတုတ်တက်လာနေတာအချိန်လေးပေါ့နော်ဒါပေမဲ့ထွက်တဲ့မဂ္ဂဇင်းနဲ့ပင်တိုင်းကတ်တွန်းဆရာတွေနဲ့အကိုက်လို့ဖြစ်တယ်တော့အစ်တိုးဟုဆိုတော့တော်တော်မလွယ်တဲ့အချိန်လေးပေါ့အဲ့ဒီအချိန်လေးကမဂ္ဂဇင်းကြီးကလည်းရှားတာ ਉ ဒါပေမဲ့ဆရာကိုရစွတ်တိုက်တော့နေမင်းအဲ့ဒီလိုင်းကမင်းတို့အဆင်ပြေလိမ့်မယ်ကွာတဲ့မင်းအဲ့ဒါကိုပြောင်းလုပ်ဆန်းကွာတဲ့ဆိုတော့အဲ့ဒီညမှာဆရာကွေးစီကသူစာရေးတဲ့စကူလူလေး2ရက်3ရက်တောင်းပြီးတော့ကျွန်တော်ကာတွန်း2ပုံတော့ရေးတယ်ရေးပြီးဆရာကွေးကိုပြတော့ဟာမင်းဖြစ်တယ်ကွာတဲ့ဟဲ့ရပါတယ်ဒီလက်ကဖြစ်တာပေါ့ကွာတဲ့မင်းကာတွန်းရေးကွာတဲ့ဆိုပြီးနောက်နေ့သူမျိုးတဲ့ထွက်တော့ကျွန်တော်ကိုခေါ်သွားတယ်အဲ့ဒီမှာတုဒ္ဒဆွေစုံတို့အာရောဂျန်တို့ထုတ်နေတဲ့ဆရာဒေါက်တာတင်ထွန်းဦးတို့နောက်လုံမာလေးမဂ္ဂဇင်းကဆရာမမလေးလုံတို့အဲ့ဒီကိုခေါ်သွားပြီးတော့မင်းကတ်တွန်းတွေပြလိုက်စမ်းတယ်ဆိုတော့ကျွန်တော်လွှဲထည့်ရနေမရေတရေနဲ့ကတ်တွန်းလေးတွေထုတ်ပြတယ်အဲ့ဒါဆရာတင်ထွန်းဦးတို့ဆရာမမလေးလုံကအော်ကတ်တွန်းဆွဲလို့ဖြစ်တာပဲတဲ့ဒီလေးကသူသုံးလုံးရတာပေါ့တဲ့ဆိုသူကတ်တွန်းတွေယူထားကြတယ်အဲ့လိုနဲ့ကျွန်တော်ဒေါက်တွင်းကြီးကိုပြန်ရောက်ပြီးနှစ်ပတ်ကျော်သုံးပတ်လောက်ရှိတော့အဲ့ဒီမဂ္ဂဇင်းတွေထွက်လာတယ်ကျွန်တော်ကတ်တွန်းလေးတွေပါလာတယ်ဟာဝမ်းသာလိုက်တာဒီကဗျာဆိုတာမျိုးကအပုတ်50တရာရေးလို့တပုတ်မသေးကြစာဆိုတာမျိုးကလည်းအပုတ်20 30 40 50ရေးမှတပုတ်မသေးကြအခုကျွန်တော်ကတ်တွန်းကနှစ်ပုံလေးကျွန်တော်စမ်းပြီးရေးလိုက်တယ်အဲ့ဒီနှစ်ပုံကပွဲဥွဲ့ပါလာတယ်ဆိုတော့ကျွန်တော်တို့ဇွေးဥပောက်ကောင်းတာပေါ့နော်အဲ့ဒီကနေကတ်တွန်းကြော်ပြောင်းဆိုတာကအခြေတည်မိသွားတာဒါဆရာအကြကွေးလမ်းကြောင်းဖောက်ပေးခဲ့တာပေါ့နော်နောက်တစ်ခုကတော့အဲ့ဒီ1990ကျော်ကာလတည်းမာအခုဆရာဦးမြတ်ခန့်ရဲ့ကြီးပွားရေးကြနေရအရန်ပေါက်နေတာအမလီတအုပ်ဆိုတအုပ်ဟာတလားထွက်ပြီဆိုတာနဲ့တနိုင်ငံလုံးဩဆောင်နေအဲ့ဒီစာအုပ်ကိုအလူရဖတ်ကြပြူကြရတာနော်တအားလှုပ်တအားပေါက်တဲ့အချိန်ပေါ့အဲ့ဒါကျွန်တော်ကတောင်တွင်းကြီးကဒါရေကြီးတဲ့သတင်းတို့မီးလောင်တဲ့သတင်းတို့နှခိုးတွေတောင်းကျမ်းတဲ့သတင်းတို့ကိုကျွန်တော်ကသတင်းဆောင်မလေးလေးလုပ်ပြီးရေးတယ်တဲ့င်းဆောင်မဆိုပေမဲ့အတီးအခတ်မဟုတ်ဘူးကိုကတယောစာအာတန်တဲ့အခါကျတော့အဲ့တယောစာဆန်ဆန်နဲ့ရေးတာရေးပြီးပို့တာအကူကလည်းထည့်ပေးတယ်ဗျာအဲ့ဒါလေးနောက်တချို့ကျွန်တော်တို့တယောစာဝတ္ထုလေးတွေအတူလေးတွေရေးတယ်အမဲကျွန်တော်ဟာကျွန်တော်ကတ်တွန်းလေးတွေနဲ့တရုပ်ဖော်ပုံလေးတွေနဲ့ရေးပြီးပို့တယ်အကူကထည့်ပေးတယ်ဗျာတပုံးမှမပယ်ခဲ့ဘူးပေါ့နော်အဲ့တော့ကတ်တွန်းလေးတွေကလည်းတော်တော်လေးကြိုးကြကြိုးကြပါလာတယ်ကြီးဝိုင်းလို့မဂ္ဂဇင်းကြီးကျန်တဲ့ကြီးကလည်းပဲကျွန်တော်ရေးသင်းပြတယ်ပြီးနေတယ်ဆိုတော့သူကမြောက်ရောက်မြောက်ရောက်လာတာပေါ့နော်အဲ့ဒီမှာတည်းငါတော့ဒီလောကတွေကိုခြေစုံပစ်ပြီးဝင်တော့မယ်ဆိုပြီးတော့ကြောပေါ်ကြီးဒီလုံးနဲ့ဖောင်ဖြစ်ပြီးတော့ရန်ကုန်ဆင်းလာခဲ့တာပါတော်တော်ခက်ခဲကြမ်းတမ်းပါတယ်တော်တော်ခက်ခဲကြမ်းတမ်းပါတယ်အဓိကတော့နေရေးထိုင်ရေးပေါ့တော်တော်အဆင်မပြေဘူးပေါ့နော်ဟိုအဲ့ဒီတော့အဆောင်ဘော်ဒါဆောင်ဆိုတာလေးတွေမှာကြောတခင်းစာဆိုရင်တောင်မှပဲ900ပေးရတယ်ဆိုတာမျိုးပေါ့အဲ့တော့နေထိုင်ရေးမှာဒုက္ခရောက်နေလို့ကိုကျွန်တော်ရဲ့အကိုဝင်းဝဲတယောက်ရဲ့မိဆွေတွေဖြစ်တဲ့ဘူမျိုးဝင်းနဲ့ကျောင်းဆရာမဒဝင်းတင့်ဆိုတာတောင်းလာတယ်ကသူတို့မှာအမြဲလိုလိုပိတ်ထားတဲ့အိမ်လေးတစ်လုံးရှိတော့ဟဲ့အဲ့ဒီအိမ်လေးမှာလာနေဆိုပြီးတော့ခေါ်ထားလိုက်တော့ကျွန်တော်မှာအိမ်နေလေးအဆင်ပြေသွားတယ်အလုပ်ကြတော့ဆရာအကြကွေးရနေပြီးတော့မင်းကွာငါတဏံပြောတာနဲ့မင်းစွရုပ်ပြီးစင်းလာတယ်မင်းငါစီမှာလည်းနေဖို့အဆင်မပြေဘူးကွာငါအန်ဒီကလည်းနေကောင်းတော့မဟုတ်ဘူးကွာအိမ်မှာခွေးနေနဲ့ကွာအဲ့ဒါနဲ့အလုပ်ကိုကိုနေမျိုးအေးကိုတာဝန်ပေးတယ်ဆရာကတ်တွန်းနေမျိုးအေးကိုဆရာရဲကောင်မဲမောင်ကိုတာဝန်ပေးတယ်အဲ့ဒါအဲ့တော့ဆရာနေမျိုးအေးကလည်းပဲမင်းကွာမိုက်မဲကန်ကန်အဲ့လိုကြီးလှုပ်လာတယ်ဆိုပြီးတော့ငါမိတ်ဆွေတယောက်နဲ့ငါချိတ်ဆက်ပြီးအခုညတောင်းကြည့်မြင်ကြရတယ်ဆိုပြီးတော့33လမ်းလေထံငုံမှာတညနေမှာဇုံညတယ်ညနေ9:00လောက်အဲ့
မိတ်ဆက်ပေးတယ်ဒါဥတ္တန်လို့ခေါ်တယ်ကွာကိုဆမ်းမင်းနဲ့ရောင်မြန်မဂ္ဂဇင်းတိုက်ပေါ့လမ်းမိုးသွေးစာပေတိုက်မှာအဲ့တော့ဥတ္တန်ကဖြန့်ညီတာဝန်ခံတို့ဒီပြပဆက်သွေးအရီတာလို့ခေါ်တာပေါ့နော်အဲ့ဒီအလုပ်တွေဝိုင်းလုပ်နေတာဆိုတော့ဥတ္တန်မင်းကွာတဲ့ဖောင်ဖြစ်လာတယ်ဆိုတော့လေပဲတတ်နိုင်မလဲတဲ့တခုရှိတာငါတို့တိုက်မှာငါတို့စီမှာလည်းလူမလို့ဘူးကွာတဲ့အဲ့တော့ဒါလိုလုပ်ကွာတဲ့ငါလာကြတယ်ရနေပြီတော့မင်းကငါခွဲပေးမယ်တဲ့ငါတလောက်ထောက်နေရရတယ်ကွာတဲ့ရောင်မြတ်တိုက်ကမင်းကငါ900ပေးမယ်တဲ့မင်းလုံနိုင်မလားဆိုတော့900မကလို့900ပဲရရ200ပဲရရကျွန်တော်ကလုံးမဲ့ကောင်ဖြစ်နေပြီနော်နေစီရကြောခင်းစီရလေးကရနေပြီစားစီရဆိုတာကထမင်းအသက်9ရက်လို့ပြောတယ်တနေ့ကိုမပြောသေးတလုံးစားရေဦးစင်ရရေတော့မလကားသေးတလုံးစားရေဦးစင်ရရေတော့ပြီးနေရဆိုပြီးမိုက်မဲ့ကန်ကန်ကိုဆုံးဖြတ်ပြီးပေတေပြီးတော့ရန်ကုန်ကျွန်တော်ခြေကုပ်ယူတာပေါ့နော်အဲ့ဒါနဲ့ဥတန်ရဲ့အဲ့ဒါလိုစီစဉ်ပေးမှုကြောင့်အလုပ်လေးကလည်းရတယ်ပေါ့ဗျာဘာပဲဖြစ်ဖြစ်ထမင်းပိုးလေးတော့ရတာပေါ့နော်ဆိုပြီးတော့ကျွန်တော်ရန်ကုန်ကိုအခြေတည်မိပါတယ်ဗျအဲ့တော့ကျွန်တော်ဘဝမှာဥဒန်ဒီဒီရန်ကုန်မှာအခြေကြမိစီတွေထဲမှာတော်တော်ကိုအရေးကြီးတဲ့ပုံကူတယောက်ရန်ကုန်မှာကျွန်တော်ကိုဘဝအသက်တစ်ခုမွေးဖွားပေးလိုက်တဲ့အဖေတယောက်ပါပဲဟိုကိုဗစ်တတိယလိုင်းမှာဆုံးရှာတယ်သူအမျိုးသမီးဆုံးတော့အော်သူစိတ်နှောက်ယှက်ဖြစ်နေမှာပဲလေဆိုပြီးကျွန်တော်ဖုန်းတွေပါတယ်မဆက်ဘူးပေါ့အဆက်တွေပါတယ်မလုပ်ဘူးပေါ့နောက်အေးအေးဆေးတွေ့တဲ့ခါမှပဲတွေ့မယ်အဲ့သူအမျိုးသမီးဆုံးပြီးတပတ်လောက်ပဲရှိသေးတယ်သူပါဆုံးသွားတယ်ဆိုတော့ကျွန်တော်မှဒီနေ့ထိနောင်တရလို့မဆုံးပါဘူးကျွန်တော်ပုံမှာအင်မတန်ကျေးဇူးကြီးခဲ့တဲ့ပုံကိုတရားပေါ့နော်မတွေ့လိုက်ကြမမြင်လိုက်ကြပဲနဲ့သူအတူပါလို့ကျွန်တော်မရောက်ဘူးမရှိချာတော့ဘူးအဲ့ဒါနဲ့တော်တော်ကြက်တဲပါတယ်ဘဝထာလင်းတို့ဒီတပူလောက်ကိုချက်ပြီးတော့ကျဲဦးလေးဘဲဦးလေးတလုံးပြုတ်ပြီးမနဲ့ကိုကျဲဦးလေးဘဲဦးလေးတချမ်းညနေတချမ်းသမင်းလေးစီစံစားပြုတ်ကျက်တော်နီလေးကြိုက်ပြီးတော့ကျွန်တော်တနှစ်နီးပါးနေခဲ့ရတာဟင်းအရင်စားခြင်းတာသမင်းတန်နေပါရင်နားဖြတ်သွားလို့ရှိရင်ဟင်းတန်လေးကမှုဟင်းနေစားခြင်းတာအဲ့လိုဟင်းမစားတာကြာလို့ပေါ့နော်နေ့တိုင်းအဲ့ဘဲဦးပြုတ်တချမ်းလေးပဲနှစ်ပါးပွားနေရအဲ့ဒါကိုပဲတော်တော်အဆင်မပြေဘူးပေါ့ဗျာဥဒန်စီကရတဲ့ပတ်စံလေး900ရဲ့အဲ့ကိုစာရေးကတ်တုန်းရေးတာလေးနည်းနည်းပါးပါးနဲ့ဆိုတော့တထောင်ကျော်လောက်လေးတော့ကျွန်တော်မှငွေရှိတာပေါ့နော်ဒါပေမဲ့အဲ့ဒါလေးနဲ့ကအဲ့ဒီမှာဘတ်စကားကတကြက်တကားလေးရေးဆိုလို့ရှိရင်ဘယ်ရနေဘယ်ဒီကိုဘတ်စကားတကြက်အဲ့ဒီကနေဟိုဘက်ကိုအဲ့ဒီမှတ်တိုင်ကိုကြုံရင်နောက်ထပ်တကြက်ထပ်ပေးဆိုရင်ဟိုဘက်ကိုနှစ်မှတ်တိုင်သုံးမှတ်တိုင်ဆိုရင်ကျွန်တော်လမ်းဆင်းလျှောက်တာအဲ့ဒီတကြက်ကိုပါဆိုလို့ညလားဆိုကြပါသူကျွန်တော်တအောင်ကလာနေလာလို့ရှိရင်ဟိုတာမွေပလီကြားလို့ရှိရဲအဲ့ဒါဂိတ်တွေခိတ်ဆုံးတယ်ပေါ့မြို့ထဲကိုဆက်စည်းရင်နောက်ထပ်တစ်ကြက်ပေးရမယ်ဆိုအဲ့တာမွေပလီလောက်ကနေပြီးတော့ရုပ်ရှင်မြန်မာအောင်မြင်လန်လန်လောက်ကို၃-၄မှတ်တိုင်ကိုကျွန်တော်ချိန်ချင်းလျှောက်တာအဲ့တစ်ကြက်ပေးရမှာဆိုလို့အဲ့တော့ဦးတန်းကမင်းကွာတဲ့ငါလည်းဒီတဲ့ပုံမကွညနိုင်မှုဖြစ်တဲ့ तू ကတော့အဆင်ပြေပါတယ်ပြေစားပြုတ်ပြီးပြေတယ်ဆိုတာ तू ကဒီရောင်မြန်ရဲ့ဖြန့်ကြီးရောဟိုအဲ့ဒီတော့ကမြန်မာရုပ်ရှင်တို့ပွင့်ဦးတို့ရုပ်ရှင်မြန်မာတို့လာပြေဝန်းတို့အဲ့ဒါလို့မဂ္ဂဇင်း6 9 လောက်ကိုသူကဖြန့်ကြီးခြိုင်နေတာဆိုတော့သူ့အတွက်ကအစဉ်ပြေစားပြုတ်နေပြီကြ။အဲ့ကျွန်တော်ကတော့မပြေဘူးပေါ့တော်တော်ချလဲလဲတာ။ဖနက်ပြတ်ရင်တော့တဲကျူလဲတက်ဖို့အနိုင်နိုင်။လွယ်လေးရအပေါ့နဲ့။အဲ့ဒါနဲ့ဥသန်တရက်ကြတော့ကြော်ပြောင်းနေမင်းစိတ်တော့မဆိုးနဲ့တဲ့။မင်းဘောဟုတ်တယ်ငါမကြည့်ရဘူးကွာတဲ့ငါလည်းဒီတဲ့ပုံမလုပ်ပေးနိုင်ဘူး။ငါတကယ်ရင်တရက်ကိုမင်းအကြောင်းပြောပြတော့သူစီကိုလွတ်ပေးပါသူစီမှာအလုတ်ဝိုင်းကုပေးပါကုပေးလို့ဆိုရလေကုကြည်အောင်ဆောင်မှုပေါ့နော်သူကမုံမှုပဲဝပေးကျင်တာဒီကောင်ဒီတိုင်းပေးလဲယူမဲ့ကောင်မဟုတ်ဘူးဆိုလို့သူစီကိုလွတ်လိုက်တယ်အလုတ်ဝိုင်းလုံးတယ်ဟာကောင်းတဲ့အလုတ်ဆိုကျွန်တော်လုတ်မှာပေါ့နေကင်မိုင်းသူစီမှာဦးတန်းစီမှာလုတ်လုတ်ပြီးအဲညနေအလုတ်သိမ်းတဲ့ချိန်တွေမှာခုနသူ့တငယ်ချင်းစီသွားပြီးဝိုင်းကုပို့ပေါ့နော်ဘာလုတ်လဲဆိုတော့ငားဆိုင်အဲ့ဒီတော့ဒီတောင်မင်းဟိုအောင်မင်္ဂလာအိမ်ညာကြီးကမပြီးသေးဘူးဗျဆောက်လက်စားတန်းလန်းကြီးအဲ့အဲ့ဒီအစာဦးစောင့်နေတဲ့အချိန်မှာဝါဝန်းနေကနေကာထားပြီးတော့ညနေဆောင်ဆိုရင်အောင်မင်္ဂလာညနေစီလေးရှိတယ်။အဲ့ဒီမှာကုနာဥတန်ရဲ့တငယ်ချင်းက90ဆိုင်ဖွင့်တာတော့
အဲ့ဒီမှာကျွန်တော်တောက်တို့မရဝိုင်းလောက်ပေါ့နော်ဆိုတော့ကျွန်တော်လုံမယ်လို့ဘာလို့ဆိုတော့လူကငတ်လှပြီအဲ့ဟင်းလေးပါရင်းနေမစားအောင်ဆိုတော့အဲ့ညနေညနေကုန်ဥတန်းစီမှာပြေးလောကလောက်တိုင်းစောက်တီထမ်းဖို့ပြီးညနေ9နာရီလောက်ဆိုလို့ရှိရင်အဲ့ခုနဥတန်းငယ်ချင်းကိုတိုးဆိုတာ98စီမှာသွားရတယ်ဆိုတော့တနေကုန်စောက်ဖြန့်ကြီးလောက်သမားလောက်သမားဆိုတော့ကျွန်တော်ရန်ရောင်းမြန်မဂဇင်းတိုက်ရဲ့လောက်သမားအစ်စ်မဟုတ်ဘူးရောင်မြန်မဂဇင်းတိုက်ကဝန်တန်းကနေတဆင့်ခံထားတယ်တဆင့်ခံဝန်တန်းကျွန်တော်စင်ရရောင်မြန်မဂဇင်းတိုက်မှာမရှိဘူးဥဒ္ဒန်အဲ့ဒီတိုက်ကဝန်တန်းဥဒ္ဒန်ရဲ့တဆင့်ခံလို့တော့မဟုတ်ပါဘူးလေနော်အဲ့တော့တဏီကုံစောက်ဖြန့်ကြီးလို့တော့မလေးပေါ့အမေညနေ၄နိုင်၅နိုင်လောက်ကြလေထံကုန်းမှာဝိုင်းတိုင်းပြီးကာတုံးဆရာဇာကြီးဆရာတွေနဲ့အာလုဖုတ်တော့အမေကုကုကုဇာကြီးဆရာကာတုံးဆရာပေါက်တာအဲ့ဒီကနေညနေ9နာရီကျော်လောက်ဆိုလို့ရှိရင်ခုနကိုတိုးတို့ဆိုင်အောင်သွားပြီးအဲ့လွယ်လေးကိုကျွန်တော်ဝင်ရမှာချိန်။အာရေကလေးတွေထုနားတွေတောင်းထဲမှာထက်အာတိမ်ထန့်ပိုးတော့လက်တွန်းလေးထုံးပြီးညနေဆိုရင်ကျွန်တော်ကအလာကူလီအဲ့လိုနေလာရင်းနဲ့တရက်ကြတော့အမှတ်မရရစာအုပ်တော့ဖြန့်နေနေအဖမင်းငါရဲ့စာအုပ်တော့ဖြန့်တာဖြစ်မယ်။ရန်ကုန်ဘူရာကြီးမှာစာအုပ်တွေတွားပို့ပြီးတော့ဥတန်းနဲ့ကျွန်တော်လည်းပြန်ထွက်လာတော့ဒီဘူရာကြီးရှေ့ကလမ်းမှာညနေနေဆောင်လေးဗျကြနေလေးကလည်းထိုးလေးတွေကလည်းအာတုံတုံတိုက်နေတဲ့အချိန်လေးပေါ့လမ်းလျှောက်လာရင်လည်းအဲလမ်းလေးကောင်မှရက်ပြီးဥသန်စကားတခွန်ပြောတယ်ချော်ပြအောင်နဲ့မင်းဆရာကြီးစီမှာသွားနေမလားတဲ့ဘယ်ဆရာကြီးလဲအဆရာကြီးမင်းနေခါပေါ့ဆိုတော့ဟာနင်းချင်တာပေါ့ဗျသူ့စီမှာပေါ့ကွာတဲ့မင်းတောက်တူမရဝိုင်းလောက်ရမှာပေါ့ကွာတဲ့အိမ်မှုကိစ္စမင်းကငတ်ပြတ်နေလို့ပါတယ်ဟိုမှာတော့ဟင်းကောင်းကျွေးကောင်းလေးနဲ့တော့ဒေချာပေါက်စားမှာပေါ့ကွာတဲ့မင်းဦးလေးတော့စိုးမှာဗောတဲ့လှုပ်ဒီပါရီတော့အိမ်မကိုိစားတွေဝိုင်းလောက်ရမှာဗောတဲ့ဟာဘလို့နေဟနေရအဲ့လိုပုံကူကြီးနားမှာနေရမယ်ဆိုရင်အာကျွန်တော်နေရပေါ့ဗျာနေခွင့်ရှိနေချင်တာပေါ့ဆိုတော့အင်္ဂါပြောပေးမယ်ပါဆိုပြီးတော့ဦးသန့်ကအဲ့ဒါအဖမင်းနေခါကိုပြောပေးပြီးတော့ကျွန်တော်ကိုပို့လိုက်တာအဲ့ဒီမှာတင်ကျွန်တော်တူဝနာမျိုးအမတ်122မြင်းဆောင်6မာဂျီလူလန်းကအဘမင်းနေကအိမ်ကိုစပြီးတော့ရောက်ရှိသွားတာဖြစ်ပါတယ်ခင်ဗျာအဘမင်းနေကအိမ်ကိုရောက်တော့အဲ့တော့ကျွန်တော်တို့ကဆရာကြီးလိုပဲခေါ်သေးတယ်အိုက်တိုပကေးဆံပေါ့ဗျာမနေ့အိယာထားပြီဆိုတာနဲ့ဟာဓမင်းချက်တဲ့ကိစ္စကျွန်တော်ဝိုင်းကူရတယ်လက်ဖက်ကြီးဖြောတဲ့ကိစ္စဝိုင်းကူရတယ်အဲ့ဒီမှာလည်းထုံးတန်ကရှေ့ရလူတွေကတာဝန်တိတိယူထားတယ်လူအသေးရောက်လာရင်အဲ့ဒီယာရုတာဝန်နောက်လူလွှဲပေးတယ်ဆိုတော့အောင်ထမင်းရတယ်လို့ချက်ကွာနေလက်ဖက်ရတယ်လို့ဖြောကွာဆိုရှေ့သူတွေကကျွန်တော်ဒါဝင်လွှဲတယ်အဲ့တော့ကျွန်တော်ကအဲ့ဒီအိမ်မှာထမင်းချက်တယ်လက်ဖက်ကြီးဖြောတယ်အိုးတိုက်ပကန်းစေးလုပ်တယ်ဟာရေကန်နေပါလေရေမော်တာတင်းရေဖြစ်အိမ်နာစေးပေါ့အဲ့ဒါမျိုးလုပ်ပြီးတော့မနေ့9နိုင်လောက်ဆိုရင်အဲ့ထမင်းညာလေးတက်တော့ရိုက်စားပြီးတော့လွယ်လေးလွယ်ပြီးကျွန်တော်မျိုးလေးကိုထွက်ပြီးဥဒန်လောက်ပွားလုပ်တယ်ညနေစောင်းကျတော့ပြန်လာတယ်ကိုငါးဆိုင်မှာတော့မလုပ်ဖြစ်တော့ဘူးပေါ့နော်အဲ့ဒါညနေစောင်းပြန်ရောက်ပြီးဆိုလို့ရှိရင်လည်းလွယ်လေးအသာနေရာမှာချိတ်ပြီးတော့တဏီကုံစားတောက်တာတွေအိုးဘကန်အုတ်ခွက်ပကန်နေစေးဟာထမင်းချက်တော့လက်ဖက်ကြီးထပြောစရာရှိပြောအဲ့ဒါလောက်ရတယ်ညနေ9:00နာရီ10:00နာရီလောက်ဆိုလို့ရှိရင်မြို့ထဲမှာဗီလင်ဟောကန်ဟောကြတဲ့အဘရဲ့တပည့်တွေကအရှူရှူရောက်လာကြတာအာမုံငါကြိုင်လေးတွေဆွဲလို့ခေါက်ဆွဲတုပ်လေးတွေဆွဲလို့စတဲ့ဖြင့်ပေါ့နော်အဲအဲ့ဒါလည်းသူတို့စားကြတောက်ကြရှေ့မှာတဝဝတဟာနဲ့စကားတွေပြောကြကိုကနားလေးဆွင့်ပြီးကတ်လက်မကရဲဦးကိုကအလုပ်သမားလို့နေရတာအိမ်ခုလို့နေရတာအဲ့ဒါစားကြတော့ကြတဲ့ဥစ္စာတွေကျွန်တော်ထိုင်စေးကြောည9နိုင်10နိုင်အထိဟာရင်ဘတ်တွေလည်းရည်တွေရွှဲလို့စေးကြောပြီးပြီဆိုမှအဲ့ဒီလုပ်တွေပြီးပြီဆိုမှကျွန်တော်ကလွယ်လေးချုပ်ပြီးတော့ထမင်းစားတဲ့ဇပွဲလေးအိုးလေးနဲ့ပို့တိုက်ပြီးတော့ခင်းပြီးတော့အဲ့ဒီပုံမှာကျွန်တော်ကတ်တုန်းရိတ်စားရေးဆိုလောက်ရတာအဲ့ဒါတစ်ခါလေးည17နိုင်12နိုင်10နိုင်အထိအဖမင်းနေငါကရေးတအားတော့တာအဲ့တော့စီးရလက္ခဏာနာသွားတယ်ဒီဘူကန်နဲ့အိမ်မကြီးကြားထဲမှာရေချိုးကန်အိမ်သာရှိတာပေါ့သူကအဲ့ဒါစီးလာလာသွားရင်းနဲ့မိဘူကန်နဲ့လန်လန်ငဲ့ကြည့်တော့ကျွန်တော်ကမအိပ်ဘူးတကုတ်ကုတ်နဲ့စာရေးနေတော့ကောင်းလေးမင်းမလုပ်တာလေကျွန်တော်ကတ်တွန်းရေးတာကျွန်တော်စာရေးတာပြသားကွာဟောအဲ့ဒါတညလည်းမဟုတ်ညလည်းမဟုတ်50ညပေါ့နောက်တစ်ခါမှတော့ကြီးတောင်ကြီးရတယ်ဥတန်ကိုလန့်ခေါ်တယ်ခေါ်ပြီးတော့မင်းဒီကောင်းလေးပြန်ခေါ်သွားတော့စိတ်ဖာဖြစ်လို့လေဘာစင်မပြောဒီကောင်လေးကမယုံမှုရတယ်ဒီကောင်လေးတခိုးဖြစ်မယ်လေကိုမနေတိုင်ရင်ဥဒဏ်မဟုတ်ပါဘူးဆရာကြီးဒီကောင်တခါလေးပတ်စံ5 6000 9000အဲစောက်ဖိုးတွေပါလိုက်သိညနေပိုင်းမှာကျွန်တော်တို့စီးရင်တွေပါလဲမစစ်ဖြစ်ဘူးပါညာဆိုရင်
ေးမင်းလွယ်ရည်ထဲယူသွားကွာနောက်နေမနဲ့ချောစောကြမှာမင်းငါနဲ့ပြန်ဆုံပြီးတော့အဲ့ငွေတွေစင်းနေရှင်းအောင်ဆိုပြီးကျွန်တော်တမျိုးလုံးတနေကုန်ဒီရောင်းမြန်မကစင်းတို့အဖမင်းငါရဲ့ဝတ္ထုစာအုပ်ဖိုးတွေပဲလိုက်ကောက်လာဆိုင်နေအဲ့တုန်းကဆိုင်ရ၄50ရှိမယ်နော်โอ้ชวยกงพยาลันตินซูซาไปนอกกะนี่พี่รอชวยบงดาลัน29ลันลัน30 31ลัน32ลันบา33เนี่ยมาซาไปโลกะโดบงดูโนอะไรမျိုးดิชื่อไอ้เนี่ยนี่โหปั้นโซดันเป็ดมาวินหมออุซาไปนาวปัญญาอลินปะเยจ่อเป็ดอธิอะล่ะจนนกขอก3ขอลันชอกว่ะตะนี่กงไอ้สาวผู้ไล่ตองอ่ะซะล่ะโนจုံเนี่ยไม่ชินแล้วซะเนาะกูจิ้นซาจ้าเลยแหละอะล่ะอลีลีอะคักตองว่ะအဲ့ဒီကနေဒီရေကျော်တဲမှာဝင်းထုံးပုံနေဆက်ဆိုတာရောင်မြန်တို့လာပြီဝင်လို့ရိုက်တော့အဲ့ဒီမှာပလိပ်ပြားတွေကိုဖလင်းနေအဘေးယူလုပ်ပြီးတခါအဲ့ဒီကနေကျွန်တော်ရေကျော်ယထာလန်ဂုံကျော်တရားလေးကိုကူပြီးဟိုဘက်မင်္ဂလာတောင်ညွန့်ဖြစ်မလားအဲ့ဘက်တဲမှာဒိုင်းနေဦးမောင်လှတို့ဘာတို့စီလဲအာသွားရနော်အဲ့ဒီကနေတခါဟိုဝင်းကဘာလန်းစာဖီစီစီရောက်ရင်ရောက်တနေကုန်ပတ်သွားနေရတာအဲ့တော့ဥတန်ဒီကောင်လေးတခါလေးရေးတယ်ကျွန်တော်ပတ်စံ5,600-6,000เน่มันจะมาชมเหมกว่าสุบิ๊ดญาณนี่มาเฉยเมียหลุตึกไล่ตาเด้นอกนี่ดีกองนี้เปลี่ยนๆยောက်ล่ะเด้สรเอาอะห่าမျိုးสุอุตันจนปทุกุซันหลุเว้ยจี้ดาชอบยาวเนี่ยมิ้นมิ้นลาดีเด้นอเด้อะจนบ่รู้มะลามาเด้มิ้นกว่าเด้มิ้นหงาไปเด้ลาตาเลย900เว้ยจี้ดามิ้นไอ้เด้มาไอ้ปะซัน5,000จ่อจี้เด้จาวปูดิยูบิลิดตัวบ่ล่ะกว่าหากูอ่ะจนบ่รู้บ่าวจนไอ้ปะซันหลุจนลงละมูจนอ่ะจนကျွန်တော်ဖြစ်ကျင်တာလေးတွေဖြစ်ကျင်လို့ကျွန်တော်ကြိုးစားနေတာလေးတွေဆိုတော့ဥသံမင်းခွာထူးဆန်းမယ်အေးအေးကောင်းပါလေမွားလေဆိုဥသံအဲ့မှာကျွန်တော်ချစ်တာအဲ့တော့အဖအမင်းနေကဒီကောင်လေးကခိုးလားမနေဘူးပါလေမယုံမှုတဲ့ဆိုတော့ဥသံမျက်လုံးပြည့်မဲ့ဆန်ပြည့်နေသူ့ဘာအမှုလွဲမှာလေချက်ကြီးပါပြည့်တယ်ဆိုတော့ငါကငါအလုပ်တော်တော်လုပ်ထားပြီးအောင်းနေတာဒီကောင်ညညငါတရီနိုးလို့အပေါ်တွေပါနေထားသွားတယ်သူကြည့်လိုက်မဲ့ဘူးပြန်အဲ့တရီနိုးထလာမဲ့ဘူးဆိုတော့ဒီကောင်မနေ့2နာရီလောက်မှအိတ်တဲ့ကောင်2နာရီ3နာရီမှအိတ်တဲ့ကောင်အဲ့တော့သူများတွေအိတ်နေတဲ့အချိန်တအိမ်သားလို့အိမ်မောကြနေတဲ့အချိန်မှာတယောက်ကမအိတ်အဲ့ကောင်မယုံပါဘူးပါတယ်ဆိုတော့စာပလင်းနှင်းမောင်ကတန်တရာရှိတာစိုးရိမ်တာဒီကောင်ညောက်မတော်တရော်တစ်ခုခုဘာများလောက်သွားမလို့လည်းမသိဘူးပေါ့နော်ဆိုတော့ဒီကောင်ကမယုံဘူးပါတယ်နောက်မင်းစီမှာဒီကောင်အလုပ်လုပ်ချင်အောင်စောင်းနေရမှာလားတဲ့ဒီကောင်ငါးစီမှာတညာလုံးစာကြီးတဲ့ကတုံးကြီးတဲ့ဆိုပြီးလုပ်ပြီးတော့ဆိုတော့မင်းစီမှာအိတ်နေမှာကောင်းပါဦးနာမဟုတ်ဘူးဆရာကြီးတဲ့ဒီကောင်တနေကုန်ပြေးလွားနေရတာတဲ့အဲ့တောက်တော်မြောင်ဖဏတ်အစုံလေးတဲ့ဆိုတော့အဘဖျက်အောင်နဲ့မင်းအငါ့ကိုအမှန်တိုင်းပြောတယ်မင်းဥစ္စာထူးခြားဖြစ်စဉ်ဖြစ်နေပြီလေလူဆိုတာအိတ်ရတယ်လေကွာတဲ့ဦးတန့်စီမှာလည်းတနေကုန်ဖင်အောင်မထိုင်ရဘဲနဲ့ပြေးလွားနေရတယ်ပြောတယ်ငါ့စီမှာကြလည်းမင်းတညာလုံးလို့ညာလုံးပေါ့မင်းအလုပ်လုပ်တယ်ပြောတယ်မင်းပဲကျင်တော့အိတ်လေလူစရာမင်းရင်သေးသွားမှာပေါ့ကွာမင်းကအမှန်တိုင်းပြောတဲ့ဟောင်ဆိုတော့ကျွန်တော်အဘကြီးကနေဆရာဆရာကြီးဆရာကနေအသွားဆိုရင်အဲ့38ဘိုက်ပူကြီးတွေပေါ့နော်ကဘောမှာထိုင်ကုန်မရတာအများတော့ဆိုတော့အပေါ်ကတန်းတွေ့ပြီးတော့လို့အဲ့ဘတ်ကားပေါ်မှာကျွန်တော်အိတ်တာအေးဘီအဲ့လမ်း30လောက်ဘာလို့ကြတယ်မှာကျွန်တော်ဆင်းတာပေါ့ဦးတန်းစီတခါလေအဲ့ဒါအိတ်ပြောသွားပြီးဟိုအိုက်ကားတွေကဂျမခန္ဓာတို့ဘာလို့ပဲဒီရောက်သွားတာပြီးပြန်ပတ်လာတာဟာအဲ့လိုပါသွားတာရှိရဲ့မျိုးရရအပြန်ဆိုလို့ရှိရင်လည်းအဲ့လိုညနေဆောင်ကပူပြီးတော့တောင်းကျက်တက်ကျက်တန်တာအဲ့ခြေောက်တစ်ဖက်တင်လိုက်ခြေောက်တစ်ဖက်တင်လိုက်ဆိုပြီးလှန့်ချိတ်တာဆိုပြီးချိတ်တာတဲ့ခင်မျိုးပေါ့နော်တွေ့ကြလားအဲ့တော့အဲ့ကောင်းမှကျွန်တော်ရအောင်အဲ့အဲ့ပေါ့ကပိုင်းကြီးဒီပိုင်းလည်းကြောက်စရာမလိုဘူးလေကို့မှာလွယ်ကြီးအပေါက်နဲ့ပစူအပြဲနဲ့နော်လူကစုပ်ပြတ်တန်နေတာဒီပတ်စံလေးတကြက်တန်၄၅ရွက်တယ်ကို့ရဲ့မှာမရှိဘူးဟုတ်တော့ကပိုင်းကြီးဒီပိုင်းလည်းကြောက်စရာမလိုဘူးအဲ့ဒါအဲ့တော့တခါလေးဆိုလို့ရှိရင်အဲ့တူးနာရေစက်မှတ်လိုက်နေပါလေချော်သွားပြီတော့ဟိုးရန်ကုန်တစ်ထင်တယ်အဲ့တော့အဲ့38ဘိုက်ပူကြီးညအိတ်တာအဲ့ကားသိန်းနဲ့ဝင်းနေကိုရောက်သွားလန့်နူလို့ကြည့်လိုက်တော့ညခေါရနာရီလောက်မိုးတွေကလည်းယွာလို့ဖားတွေကလည်းအော်လို့လေကွင်းထဲမှာအဲ့ကားတွေကအိတ်တိတ်ထားကြတာပေါ့နော်ဟာကိုမကြောက်ကြောက်နဲ့ပြေးစင်းရတယ်ဆိုတော့ဆရာကြီးလို့ကျွန်တော်အဲ့လိုမြို့ထဲအသွားနဲ့အပြန်မှာဘတ်ကားပေါ်မှာအိတ်ပါလေဆိုတော့ဟာမင်းဥစားကွာအလောက်ကျူးစားနေမတည်လဲတည်သွားအောင်မယ်တဲ့ပြီးကွာတဲ့ကျူးစားရတော့ငါသဘောကျတယ်ကွာတဲ့ဆိုပြီးတော့ပစိုးအဖြူလေးသူဝုလိရှိတဲ့ပစိုးအဖြူလေးထုတ်ပေးတယ်ရောမင်းပစိုးလေးတွေကနုံးနေပြီတဲ့အဲ့ပစိုးလေးကွာတယ်မနေ့မင်းအလုပ်ွားတယ်လွယ်တလုံးထုတ်ပေးတယ်အဲ့ဒါစာအုပ်စုံဆိုပြီးစာတန်းထိုးထားတဲ့လွယ်အနီအဲ့တော့မင်းလွယ်ကလည်းပောက်ပြဲဆုပ်ပြတ်တဲ့တရောင်းတောက်စားချနေတာပဲရော့တယ်ဒီလိုအိတ်လွယ်တယ်စ
ဆိုတော့အမဲဆုချလာပေါ့နော်ကျွန်တော်နောက်နေ့မြို့ရဲထွက်တော့ပစိုးအဖြူတွေပိုင်းနဲ့ဖြစ်လာပြီစာရုပ်စုံစာအလွဲကြီးတွေပါလိမ့်နဲ့အဲ့လိုနေရနေပြီးတော့1995ဇူလိုင်လောက်မှာဇူလိုင်19နာလီနီးတဲ့အခါပေါ့နော်အပမင်းငါကိုတာဝန်ယူပြီးစောင့်ကြည့်နေရတဲ့ထောက်လိုက်တဲ့ယောက်ကယင်းနည်းနေကြတာပေါ့ဗျာတာဝန်ရစောင့်ကြည့်တယ်ဆိုပေမဲ့ယင်းနည်းနေကြတော့ဆရာကြီးတဲ့ဒီဇူလိုင်19ဝန်းကျင်မှာဘာဖြစ်မယ်မပြောနိုင်ဘူးတဲ့အဲ့တော့နိုင်ငံရေးမှာအလို့ဇာရှိတဲ့လူတွေစိတ်မချအောင်ဆရာကြီးတဲ့နောက်ကပြန်လိုက်ကြည့်နေတယ်တဲ့ဆိုတော့ဆရာကြီးလည်းစိတ်ချရအောင်အဲ့ဒီရဝင်းကျင်ပေါ့တလားလားလောက်ကိုအိမ်မမနေရင်တော့ကောင်းမယ်ဆရာကြီးတဲ့ဒီနေ့အောင်ရွှေ့နေချင်တယ်တဲ့ထောက်လိုင်းကိုလည်းအဘကိုပြောတာဆိုတော့အဘလည်းဟာပြူပြာပြီးဟာကွာငါငါအေးစေးနေနေတာအေးပေါ့လေဒါအကြောင်းရှိတော့ဆိုတော့လေတော့မှာပေါ့ဆိုပြီးတော့ဒီတမိုင်းလမ်းဆောင်လာလေးမှာတေဇာစက်ကြီးကြောင်းဆိုတာရှိတယ်အဲ့ဒါသူငငယ်ကရင်းနှီးကျွမ်းဝင်ခဲ့တဲ့ကြောင်းဆိုတော့အဲ့ဒီဒေသဆက်ကြီးအကြောင်းမှာအဆောင်လေးတစ်ခုမှာသွားပြီးတော့နေတာနေတော့ညညဆိုရင်တော့ဒီမြို့ထဲကဗေဒင်ဟောကန်းကတပည့်တွေကအရှိုးအရှိုးရောက်ရောက်လာကြတာပေါ့နော်ညအောင်စောင့်အိတ်တဲ့လူ2ယောက်3ယောက်5ယောက်ရှိတယ်လို့နေခင်းမိုင်းနေကြတော့အဖော်မရှိဘူးအဲ့တော့ဥတန်းနေပြီးတော့ကြော်ပြောင်းနေမင်းငါအလုပ်တွေခဏရပ်ထားပြီးတော့ဒီဆရာကြီးဒေသဆက်ကြီးမှာသူတရားဝင်နေတာပေါ့နော်အဲ့ဒီမဒိဋ္ဌံလုပ်နေတဲ့ကာလမှာသူစီမှာသွားနေပြီလားတဲ့အဲ့မှာအဖို့မရှိလို့တဲ့တောက်တော့မရဝိုင်းလို့ပေါ့ကွာတဲ့ဆိုတော့နေခင်းပိုင်းတွေမှာကျွန်တော်ကဥတန်းစီမှာဘုံမသွားရတော့ပဲနဲ့အဲ့ဒီဒေသဆက်ပြီမှာအထိတ်ထံဝင်ကြအောင်စောင်းနေရတယ်ပေါ့နော်မလွဲသာမှချောင်းတာပေါ့တကယ်ဝင်တာဆိုရင်လဲမလွဲသာမှချောင်းတာဝင်ရတဲ့အဘအစီမှာကျွန်တော်ကသွားကူပေးရတယ်အဲ့တော့နေခင်းဆိုရင်နှစ်ယောက်ငုတ်တုတ်လေးတွေပြင်းတာပေါ့နော်သူကတော့အလာပါသလာပါကြီးစရာမောစရာပုံတို့ပတ်စာတွေပြောတယ်သုံးနည်းရှိတော့ခေါင်းလေးတဲ့ဟိုဥမာ A4 ဆက်ကူတော့အကျန်လေးရှိတယ်သူဇာကြီးလေးရှိတာဆက်ကူအညိုလေးတွေပေါ့စစ်တောင်းအညိုလေးတွေအဲ့ဒါနဲ့အမခရစ်စစ်ခဲတာဆိုလေးတွေရှိတယ်အဲ့တော့ခဲတာချုံွားတယ်ခဲတာဘလို့ချုံွားဒီဘလို့ချုံမတင်ပေးသေးတယ်ပြီးတော့မှဆက်ကူစာရွက်ကိုစာရေးဖို့ဒီလိုလေးခောက်ငါပါဇက်ကခေါ်ပေးတာဟိုမင်းလိုက်ပြီးရေးစမ်းွားတယ်ဆိုပြီးတော့သူကပါဇက်ကနေစာတွေခေါ်ပေးတယ်ကျွန်တော်ကလိုက်ရေးရတယ်သုံးချောင်းလုံးရေးပြီးတော့ပြသန်းတယ်ကြည့်ပြီတရားနဲ့ကောင်းမွန်ရေးစမ်းနေမင်းအဲ့လိုကုလကလမလုပ်စမ်းနေတယ်ဆိုတော့အဲ့ဒီခက်ကမော်ဒန်ကဗျာဆရာကြီးခက်စားတဲ့လေကြီးအဝိုင်းနေအောင်ရေးတာမျိုးလေးပေါ့နော်အဲ့လိုမျိုးတရေဝိုင်းဝိုင်းကြီးကြီးတွေပြူးပြူးတွေရေးတာမျိုးကျွန်တော်ကရေးထားတော့ဘာစလုံးကြီးကပြူးပြူးတွေပေါ့တရားနဲ့မင်းအဲ့လိုတော့မြောက်တော့မလုပ်စမ်းနေတယ်ကောင်းမွန်ရေးစမ်းဆိုတော့ကျွန်တော်ပုံမှန်ရေးတဲ့လေကြီးနဲ့လေကြီးခတ်တော့နဲ့ဘာပေါ့ဆိုရေးတော့မှအေးပါအဲ့လိုလုပ်စမ်းမှာကွာခုနကဟိုရေးတဲ့စာပဲကိုဖြည့်စီလိုက်ဆိုတော့ဟုတ်ကဲ့ဆိုကျွန်တော်အဲ့ဆာပဲလေးကိုခောက်ပြီးတော့နှစ်မျိုးတာပေါ့နော်ဆက်ကူလေးကနှစ်ချောင်းသုံးချောင်းမှရေးရတော့ဟိုပုံနဲ့ဒေးနာမှာခောက်ပြီးချတာတော့ဖဲ့အောင်နဲ့မင်းကဖြည့်စီလိုက်လို့ပြောတာတဲ့မိကျစ်ယူဟိုအခန်းအပြင်ဘက်ကိုထွက်သွားပြီးအဲ့ဆာပဲတခါလေးမချုပ်ကျွန်တော်ကဆရာကြီးဒီဆာပဲလေးကကျွန်တော်ပုံချမ်းလေးပါလေးဖဲ့အောင်မင်းကပြောနေတယ်တခါလေးဖြည့်စီမချုပ်လိုက်ဘာလို့ဆိုတော့အဲ့ဒီစာရွက်ကဒီရေးနေတဲ့စာမူတွေကိုပြန်ပါလာရင်အကောင်လားအဆိုးလားအမှားလားအမှန်လားခွဲရခက်ကုန်ဟဲ့လားဒီစာမူယူသွားတဲ့လူကဟိုမဂ္ဂဇင်းမှာထည့်ဖို့ယူသွားတာအဲ့စာပဲကြည့်ပါပါဝိုင်းအဲ့ဒါကြီးပါရော့ရလဲအမှားတွေပါကုန်မယ်အဲ့တော့နောက်မှတစ်ခါတည်းမှတ်တာရေးတာသားတာမှာတစ်ခုခုမှားလို့ယူလို့ဆိုလို့ရှိရင်စက်ကူလေးနှမျောလို့ဆိုပြီးတိတ်မလာနဲ့အဲ့ဒီစာရွက်ကတစ်ချိန်မှာကိုယ်ဒုက္ခပေးတတ်တယ်နော်စဉ်းစားရမယ်ဖြစ်ဖြစ်တစ်ခါတည်းဖြည့်စီပလိုက်ဖတ်ပါလိုက်ကျွန်တော်ကတော့မီးသွားရှိုးပါเนาะအဲ့ဒီမှာမှသူပါဇက်ကစာရီခေါ်ပြေးတယ်ဒီနေ့ဒီနေ့ကျွန်ုပ်ထံတို့ဒေါ်ငင်းဤဆိုတော့မိမကြီးတူရောက်ရှိလာလေဤ၎င်းဤအမိမှာဒေါ်ငင်းဤဟုသာခေါ်တော်လီသူဤဘဝဒီကငင်းလဲမငင်းဤလဲမဤလှပေးအဲဆိုတာမျိုးတွေပေါ့ကျွန်တော်လက်ရေးရတယ်ဆိုတော့ဒါလေးကအမှတ်တရပါပဲအဲ့ဒီစာမှုလေးတွေစုပြီးတော့မနောမယပရိဆိုပြီးစာဟုတ်ထွက်လာတယ်ပေါ့เนาะအဲ့ဒါအပမင်းတင်ကားရဲ့စာမုံတွေကိုကျွန်တော်ပထမဆုံးလိုက်ရေးပေးခဲ့ရတဲ့မှတ်မှရရစာအုပ်လေးပါပဲအဲ့မနောမယပရိဆိုတာဆိုတော့အဲ့ဒီကနေပြီးတော့သူ့နှာရင်ပြန်လာကြတဲ့အခါကျတော့လေကျွန်တော်မနေ့ဆိုလို့ရှိရင်အဲ့အိမ်မှုကိစ္စတောက်တို့မရတွေလောက်ပြီးတော့လွယ်လေးလွယ်မျိုးတွေထွက်မယ်ဆိုရင်
ဖေလွမ်းနေအောင်ကငါတို့စာမှုတွေမပြီးသေးဘူးလေကွာဆိုတော့ဟုတ်ကဲ့ဆိုနေနောက်ရကြလဲအဲ့လိုပဲမင်းမတော်နေအောင်လေကွာနောက်ရကြလဲအဲ့လိုပဲဆိုတော့၄ရက်လောက်အဲ့လိုမနေ့တိုင်း၅ရက်လောက်လွယ်လေးလွယ်ပြီးထွက်မလို့တော့မင်းတို့ငါပြောနေတယ်ဟိုစာအုပ်မပြီးသေးဘဲနဲ့မင်းမျိုးတွေကိုထွက်တော့မသွားနဲ့မင်းနဲ့ရေးလဲစပြီးအောင်မင်းနဲ့ပဲရေးကြည့်နေအဲ့ဆိုကျွန်တော်ဥဒ္ဒံကိုလှမ်းပြောအောင်လို့ဒီနေ့လောက်ကြာမလဲသူ့စီမှာကျွန်တော်လုပ်နေပြည့်နေငါလွတ်မှာသွားပါဟုတ်ကဲ့ဟုတ်ကဲ့ဆိုကျွန်တော်မှလည်းနေရတာပေါ့နော်အဲ့ဒါနောက်ထပ်6ရက်9ရက်တပတ်လောက်ရှိတော့ဥဒ္ဒံလိုက်လာပြီးတော့ဖျောက်မင်းလူဘာဝလူလည်းလုံးနေရတဲ့ငါမဆရာကြီးဒီသူ့မနိုင်ပြန်ရောက်နေပြီဗါတယ်မင်းငါစီပြန်လာတော့လေဗါတယ်မင်းအလုပ်လို့ဆိုတော့ကျွန်တော်အဘောက်လည်းညှို့ထုတ်ပြတယ်ဆရာကြီးကမသွားနဲ့ဘူးဆိုတော့ဆရာကြီးကျွန်တော်ဒီကောင်အလုပ်မစင်းလို့ဒီငါဒီမှာအလုပ်ခိုင်းလာတယ်ဗါတယ်ပြီးရင်ငါလွတ်လိုက်မယ်ဥဒ္ဒံလည်းမပြောရဘူးဟုတ်ကဲ့ဆရာကြီးဆိုပြန်သွားလာအဲ့တော့အဲ့ဒီကလေးကနေပြီးတော့အဘကကျွန်တော်ကိုပြန်မှတ်လွတ်လိုက်တာလားခဏတိပါပဲအဘလည်းမရှိတော့ဘူးဥဒန်လည်းမရှိတော့တော့မူလအလုပ်ရှင်ဖြစ်တဲ့ဥဒန်စီကိုအဘပြန်မှတ်လွတ်လိုက်တော့ငါအလုပ်တွေပြီးမှပြန်လွတ်လိုက်မယ်ကွာဆိုခဏတိမလွတ်ခဲ့တာပါပဲနော်အဲ့ဒါဒါလေးကအဘမင်းနေကအိမ်မှာကျွန်တော်ပါမနဲ့ဖြစ်ခဲ့ရတဲ့အကြောင်းလေးပေါ့တကားတွေကတော့တော်တော်ရှည်သွားမလားမသိဘူးနော်အခုမေးတာကကျော်ပြောင်းရနေပြီးတော့ဇင်ယုံကြီးကဘလို့ဖြစ်လာတာလဲဆိုအဲ့ဒါတိုက်ဆိုင်တာတွေကခုနကျွန်တော်ဇယောနီဖြစ်လာတဲ့အကြောင်းတရားတွေမှာအရေးကြီးတဲ့လူတွေမှာအကိုဆရာမြတ်ခိုင်လည်းပါတယ်လို့ကျွန်တော်ကြည့်မှာပြောခဲ့တယ်။အဲ့ဒီဥစ္စာ95လောက်ပေါ့95လောက်မှာအကိုဆရာမြတ်ခိုင်နဲ့ကိုဒီဒီဆရာကိုဒီဒီတို့ကဂံဘီရမကတဲ့ဆိုပြီးတော့ထုတ်တယ်။အမလီဂံဘီရဆိုတဲ့စကားလုံးတော့စာပေစီစီရကျူပြဲနေအောင်ပိတ်ဆို့နေတဲ့အချိန်မှာအကိုတို့ကမကတိကြီးထုတ်ချပလိုက်တာအဲ့ဒါအဖမင်းငါတီကိုဆိုင်ကလေးတစ်စီးနဲ့စာမူလာတောင်းကြတာအကိုဆရာဦးမြတ်ခိုင်ရဲ့ဘူဒီဒီရဲ့ဆိုင်ငင်းနဲ့ကျွန်တော်မြင်တော့ဟာပြောင်းမြင်ဒီရောက်နေရလားဆိုတော့အဖစီကစာမူတောင်းရင်းနဲ့ငါဒီကံပီရမကတင်အစ်စ်ထုတ်နေတယ်ကွာတယ်အဲ့ဒီမှာမသေးရသာရေးစမ်းရအောင်နဲ့ဆိုပြီးတော့ကျွန်တော်ခိုင်းနေဆိုတော့ကျွန်တော်အာအကိုလိုဂံဘီရမဂဇင်းအဒီအခန်းကြီးရေးတာနေရေးတာနေကြတာကိုကျွန်တော်တယောသာဝင်ရေးတယ်ဆိုရင်ပြဿနာတက်မှာပေါ့မဟုတ်လေကွာတဲ့ဟိုဘိုးတော်တွေကိုဝိဇ္ဇာတွေကိုပြောင်းတာလောင်းတာမဟုတ်လေကွာတဲ့အခုဆိုမင်းတို့ဆရာကြီးစီလာနေကြတဲ့နေကင်းရေရလာတောင်းကြတဲ့လူတွေအများကြီးပေါ့ကွာတဲ့ဒုက္ခတွေတွေအဲ့ဒီလူတွေရဲ့အဖြစ်အတနစ်တွေကိုမင်းတယောတာရေးလေကွာတဲ့ဝိဇ္ဇာလိုင်းကိုတယောတာမဟုတ်ဘူးအဲ့ဒီလူတွေကိုအပူကတ်တဲ့လူတွေဒီကိုတယောဆိုတော့ကျွန်တော်ကြိုးစားကြည့်ပါမယ်လို့အေးတယ်မင်းဟိုမှာဆရာခါဘယ်နေကြရင်စာမှုသူ့စာမှုလာပြီလို့ပြောတယ်အဲ့ဒီမင်းစာမှုကငါ့ကိုပေးဆိုတော့ကျွန်တော်အခုကျွန်တော်အဲ့လိုတော့မလုပ်ပါနဲ့ကိုပဲဟိုအဖဆရာကြီးစာမှုတောင်းတာတောင်းတာပဲကျွန်တော်စာမှုကကျွန်တော်လာဖို့မယ်အမင်းရှုပ်ရှဲကွာတဲ့ဒီမှာငါလာမယ့်ဥစ္စာပဲတဲ့မဟုတ်ပါဘူးကိုလို့ကျွန်တော်တောင်းစာမှုဆိုပြီးတော့အဲ့လိုဒီမဖြစ်ချင်ဘူးအခုအားလည်းမနာနဲ့ကျွန်တော်ရေးမယ်ကြိုက်ရင်သုံးအဆင်ပြေရင်သုံးမကြိုက်မသုံးနဲ့လွတ်ပလိုက်နော်အဲ့လိုပဲကျွန်တော်သဘောထားပါဆိုတော့အဲ့တော့အဘစာမှုရတဲ့နေ့ကြတော့ဆိုပြောင်းနဲ့မင်းစာမှုပါပေးဆိုတော့ကျွန်တော်စာမှုလေးခံပြီးတော့ဒီမှာစာမှုကြည့်ပြီးဒါပေမဲ့ကျွန်တော်မပေးဘူးဘာလို့ဆိုတော့ဒီအဘမင်းနေခအိမ်မှာအဘမင်းနေခအရှင်အိမ်ဝါနဲ့သူ့အရေးအဝါသားအောက်မှာစာမှုပေးလိုက်တယ်ဆိုရင်အိဗေတမျိုးဆိုတော့ကျွန်တော်အဲ့လိုတော့အဖြစ်မခံနိုင်ဘူးကျွန်တော်နောက်ကတက်တက်လာပေးမယ်မင်းကတော်တော်ဦးကြောင်ကြောင်ကောင်းတော့အဲ့ဒါအကလို့ဆိုင်ကလေးနဲ့ပြန်သွားတယ်ကျွန်တော်ကနောက်ကအဲ့ဘဇကားနဲ့တွေ့လိုက်လာပြီးတော့အဲ့တော့အကိုကြီးဝါရေးတိုက်ကဂံမီရထိုင်တာကဘိုးစံပလန်းမှာကျွန်တော်စာမလေးလာပေးတယ်ဝိဇ္ဇာပြောင်းဆိုပြီးကျွန်တော်တယောဇာလေးရေးတာအဲ့တော့ချို့ဆိုလို့ရှိရင်အဲ့ဝိဇ္ဇာပြောင်းကိုတော်တော်သိကြတယ်ဗျတော်တော်ဖတ်ဘူးကြတယ်အခုစီမှာကျွန်တော်၅ဘုတ်၆ဘုတ်လောက်ပါဘူးမယ်ဆိုတော့အဲ့ဒီဝိဇာလိုင်းဝိဇာပြောင်းဆိုပြီးတလိုင်းဖြစ်ခဲ့တာလေအဲ့ဒါအခုဆရာဦးမြတ်ခိုင်ကြောင့်ဖြစ်ပါတယ်နော်အဲ့ဒီတော့ကအဖမင်းနေခခံပီရမဂဇင်းအတွက်ရေးဘူးရေးပေးတာကညာနန်းတို့ဝတ္ထုအဲ့ဒါလည်းမှတ်မှတ်ရရပါပဲသူဝနာအိမ်မှာကောင်းလေးစာရေးဖို့စက်ကူလို့ဒီယူခဲ့ကွာခဲတယ်လေယူခဲ့ကွာဆိုပြီးတော့အဲ့ဒါရေးကွာဆိုပြီးတော့တနေ့တနေ့မောင်ဖေးတော်သည်ငါရကြည်ဖျားလမ်းမှနေ၍က
ကနောဤပါဠိအတိုင်းတရွေ့ရွေ့၆ဝီလာခဲ့လေဤတဏှာတို့အရောက်တွင်မိမလာလေးတူကိုမြင်တွေ့လေရလေဤဆိုတော့ဥစားအဲ့မောင်းဖေးတော့ဇလန်ကျွန်တော်လိုက်ရေးတာဆိုတော့လုံငင်းအဲ့လိုဝတ္ထုတွေထဲမှာဆိုရင်အပမင်းနေခိုင်ဝတ္ထုကိုကျွန်တော်ပထမဆုံးလိုက်ရေးပေးရတဲ့ဝတ္ထုကအခုဆရာဦးမြတ်ခိုင်တို့ရဲ့ဂမ်ဘီယာမဂ္ဂဇင်းကညာနာနဲ့ဝတ္ထုဒါလေးအမှတ်မှတ်ရရပဲဟာလားအလိုနဲ့ကံပီရာမဂ္ဂဇင်းမှာလည်းပဲကံပီရာမှာပါမပါတော့မသိပါမထင်နဲ့ကျွန်တော်ထင်တော့အဘမင်းနေငါဟောတဲ့နေပါတယ်နောက်ဒီကလျာမဂ္ဂဇင်းဆိုလဲအဲ့ဒါကဗျာရေးတဲ့ကြာဦးအောင်ဝေးတို့ဘာတို့အဲ့လိုဦးစိန်ကြီးတို့လာလာပြီးတော့အဘစီရနေလို့ဟောတဲ့တောင်းနေနောက်ရွတ်နုဝေးတို့ဘာတို့နော်အဲ့ဒါကဆရာမောင်လာမျိုးတို့ဆရာမနှင်းဝင်းကြီးတို့ဖြစ်မှတင်တယ်အဲ့လိုဟောတဲ့နေရေးပေးနေရတဲ့ဥစ္စာကလည်းခုနဆောင်ရှစ်ဆောင်ရှိတယ်တခါတလေဒီအဘမင်းနေခါရဲ့ပညာကွန်အတိုင်းကိုဆရာဥဖြူဝင်းအောင်ပိုင်းရေးပေးတယ်။တခါကြီးကျတော့အဘကိုယ်တိုင်ဘာသာကနေခေါ်ပေးတယ်ပေါ့။အဲ့ဒါ၄၅လောက်ရှိတော့အဲ့ဒီခေါ်စရန်ရေးရတာလားစီလားတယ်မိအောင်ရေးရတယ်ဝင်းလို့ဝင်ဖို့ပဲသူ့မှာမဂ္ဂဇင်း9ဆောင်8ဆောင်။ဆိုတော့ဒီရကြတော့ကျွန်တော်မှတ်စုထုတ်ခိုင်းတာပေါ့နော်။သူကဘာသာကခေါ်ပေးကျွန်တော်လိုက်ရေးရတယ်။မကြုံပြီးတော့မှအဲ့ဒါဒီမိတူသွားကူစားဆိုကျွန်တော်မိတူတွေအများကြီးကူရတယ်ပြီးမှအဲ့ဆာပဲတပိုက်ချင်းတပိုက်ချင်းကိုကျွန်တော်ကတ်ကြီးလေးနဲ့ညှက်ရကတ်ကြီးလေးနဲ့ရှေ့မှာဟိုတင်ကြီးတလေးတွေပေးထားတယ်တစ်ကကြီးတစ်ခကွေတစ်ခငယ်အနှစ်ကကြီးနှစ်ခကွေတစ်ခငယ်စသဖြင့်ပေါ့နော်အဲ့ဒါလေးကတ်ကြီးလေးနဲ့ညှက်ရညှက်ပြီးတော့မှမင်းထောင်လာကြည့်တယ်ဆိုအဲ့သူဇာရေးတာပဲဖြစ်ဖြစ်ထမင်းစားတာပဲဖြစ်ဖြစ်သုံးလေးရှိတယ်ထမင်းစပွဲလေးမှာနေပြီလေးနဲ့ဒီမဲ့ကြည်စမ်းလာတော်မြို့မှာသူအချောဆုံးဟေးလှဆိုတာပုံတူဟုတော်ဆိုတာစနေအဲ့ဒါတိလာအဲ့လောက်တိလို့ကျွန်တော်သိတယ်အေးအဲ့တော့ဒီ green လေးတိုင်းဒီလိုချဒီလိုမြောက်ဒီလိုစားပြီးရင်ဟောဒီလှအကွက်မှာကြာရင်ဒါတင်းနှွေသားသမီးဆိုရင်ဒီကတိရဲ့ဒီက9ရဲ့ဒီက9ရဲ့အဲ့လိုပေါင်းပြီးချက်ကူမှာကတ်ဆိုပြီးတော့ formula ခွက်ဘီလီယံဟောဒန် formula ကိုကျွန်တော်လောက်ခိုင်းတာဆိုတော့ကျွန်တော်ပြောရလဲစမ်းကြည့်တယ်ကိုဘီလီယံဆိုတာတစ်လုံးတစ်ခန်းမသိခင်ဘာမှမတက်ခင်မကြွားငယ်မှာအဘမင်းနေငါရဟောစရန်နေကျွန်တော်တာဝန်ယူပြီးတော့အဲ့သူပေးတဲ့ဂွန်အတိုင်းဆင်ပြီးတော့မဂ္ဂဇင်းကိုပို့ပေးရတာဆိုတော့ဒါလေးကလည်းဘိုးကမှာအစမ်းတကျယ်လေးပါပဲနော်ရှေ့မှာပြောခဲ့တယ်ဥတ္တန်ကျွန်တော်မင်းကိုဆရာကြီးစီပို့ပေးမယ်ဆိုတော့ညနေလေးရပါနော်ဥတ္တန်ကျွန်တော်လေးလေးနက်နက်မှားတာတခုရှိသေးတယ်ချော်ပြောင်းနဲ့မင်းငါ့ကိုဂရိတော်တခုတော့ဂရိပေးกว่าတဲ့မင်းကကတုံးဆရာဘွားကိုအရင်မေမောတဲ့ကောင်ထိုင်စီကအရင်ဖြစ်ချင်တဲ့ကောင်အဲ့ဒီအလုပ်တွေကိုတော့မင်းမစွန့်လွတ်ပါဘူးလို့ငါ့ကိုပြည်ပြပါကွာတဲ့ဆရာကြီးစီရောက်ပါတဲ့ကောင်ဆိုတော့ကျွန်တော်မျိုးလုံးကြီးပြုအခုဟာလဲလို့ကျွန်တော်ဖြစ်ချင်လို့အဲ့ဒါတွေဖြစ်ချင်လို့ဒီမှာလာလောက်တာပဲဥစ္စာဘာလို့မဟုတ်တယ်မင်းဟိုရောက်မဲ့ဘေးတင်ဆရာဖြစ်သွားမှာတဲ့ကျွန်တော်ကြီးတာကျွန်တော်စိတ်မှမဝင်စားတာဝါသနာမှမပါတာအဲ့ဒါကျွန်တော်နဲ့ပတ်သက်မှမဟုတ်ဘူးလို့ကျွန်တော်ကဆရာကြီးဆရာကြီးမင်းသင်္ခါကိုပဲကျွန်တော်အဲ့ဒါတိတာမျက်နှိုးတာဗီရင်ဆရာကြီးမင်းသင်္ခါကျွန်တော်မတိဘူးမဆိုင်ဘူးလို့ခရားဟုတ်နဲ့ငါမင်းအကြောင်းကိုလည်းသိတယ်တဲ့မင်းဆွတ်လုပ်တယ်ကောင်ဆရာကြီးအကြောင်းကိုလည်းငါနောကြည့်ပြီးသားတဲ့မင်းနဲ့ဆရာကြီးနဲ့လုံးမိသွားရင်မင်းတေချာပေါက်ဗီရင်ဆရာပြတ်သွားမှာဥဒန်ကျွန်တော်ဂျိုးပြီးဗီရင်ဟောသွားတာဟာကျွန်တော်လုံးဝမဟုတ်ဘူးမဖြစ်ဘူးအဲ့ဒီကိစ္စကျွန်တော်စိတ်ကုန်ဝင်သားတာဆိုပြီးကျွန်တော်ပြောခဲ့ညင်းခဲ့သေးတယ်အဲ့လိုနဲ့အခါကျတော့ဒီတောင်ကြီးကဆရာဥမြတ်ထောင်းဆိုတာအဲ့တက်တဲ့ကနော်ဆရာကြီးတယောက်ငငယ်ကအဘအစာရင်တော့နေခဲ့တာရွှေညောင်ဘက်မှာသူ့ရဲ့သားတွေကအဲ့သူ့ကနအဘအိမ်မှာလာနေတာသူ့သားအကြီးတယောက်လာနေနေတာရှိတယ်အဲ့ဒါဟိုရန်ကုန်စာပေရဥကလာကြီးကဥလာညင်းတို့ဘာလို့ရှိမှသူအလုပ်လုပ်နေတယ်နောက်သူ့ညီငယ်ကောင်ကျော်ရင်ထောင်းဆိုတာလည်းရောက်လာတယ်ဆိုတော့အိမ်မှာနောက်ဟိုစာရုပ်စုံမဂ္ဂဇင်းထုတ်နေတယ်ဆိုပြီးတော့ဆရာပါညင်းဝင်ခေါ်ကိုဝင်းနေရင်လည်းအဲ့လိုနေခင်းဆိုရင်အယထာရုံသွားလိုက်ညကြရင်သူဝင်းအိမ်လာအိတ်လိုက်လုံနေတာပေါ့ဥဖြူဝင်းတို့လည်းရှိတယ်နော်နောက်နေခင်းမိုက်မှာသွားကြပြန်ကြဆိုတဲ့လူတွေလည်းရှိတယ်ဆိုတော့အဘကငါ့အိမ်မှာနေတဲ့ကလေးတွေဗီဒီယိုတက်အမှာပေါ့ကွာတယ်ဆိုပြီးတော့အဲ့သူထမင်းစားဇဝိုင်းလေးနဲ့ဇဝဝိုင်းလေးနဲ့ဗီဒီယိုစတင်ပေးတာအဲ့ဒါနောက်တင်းငယ်ငယ်အာဟုရော်တဲလာကာကာပဲငါအဲ့ဒါမျိုးတွေအောင်ပါကလာဆွေသားဆွေနေအဲ့တော့မှကိုဗီဒီယိုဟိုကလောက်ပါလားအဲ့တော့ဘီရင်9ယောက်6ယောက်ပေါ့အဲ့ဒီမှာဝိုင်းတင်ပေးတဲ့အထက်မှာလည်းပဲက
ကိုကမှတ်စုမှတ်တမ်းလေးလဲဝါသနာပါတယ်ဆိုတော့တင်ပြီးသမျှလေးကိုမှတ်စုလေးကိုလက်ရည်အချောလေးနဲ့ပြန်ထုတ်မိတူလေးသွားကူပြီးအချင်းချင်းပြန်ဖြန့်တယ်ဘီရင်မှတ်စုသင်္ကန်းသာမှတ်စုလေးကျွန်တော်လက်ရည်မှုအချောလေးနဲ့ပြန်ရသွားတာပေါ့နော်အဲ့လိုနဲ့ဘီရင်ဆရာဖြစ်တာဘီရင်ဆရာဖြစ်တာအဲ့ဒါပြီးတော့ဒီ9ယောက်6ယောက်ကိုတင်နေတယ်ဆိုတာကြတော့ဟိုဘယ်ဆရာကြီးဆရာမကြီးတွေသားတွေတမီးတွေတူတူမတွေလဲသူတို့လဲလာတက်ချင်ပါတယ်တင်ချင်ပါတယ်ဆိုလို့လိုရင်းနဲ့အဲ့ဒီကကားကိုတော်လေးကိုရှင်းပြီးတော့ဘလဲပုတ်ကြီးထောင်ပြီးတော့ဗေရင်တနန်းဆိုပြီးသူဝနာမှာစခဲ့တာပေါ့နော်အဲ့တော့သူဝနာမှာဗေရင်တနန်းပထမဆုံးစတာဒီကျွန်တော်တို့အတုပ်လို့ပြောရမှာပါပဲအဲ့ဒီမှာအော်လမတ်တွေပါလေးပေးတယ်ဆိုတော့အဲ့ဒီတုန်းကကျွန်တော်ပေးတဲ့ဂံဗီရနာမည်ဗေရင်ဆရာနာမည်ကဇေယနွယ်ဆိုပြီးပေးတာတောက်ကြသားဇေယနွယ်အဲ့ဒီကနေပြီးတော့မှအဘမင်းသင်္ခါဒဏ္ဍာရီခကြီးထွက်မဲ့ညက်နေကြတော့အမရရတတ်တဲ့စင်းအဲ့နီးကညံဝင်းစာပေရနေပြီးတော့ဖီလိုဆိုဖာဥမြတာစာအုပ်ထုတ်တော့အဘအတွက်လက်ဆောင်စာအုပ်တွေဆိုပြီးအစည်းလိုက်ကြီးလာပို့ပေးထားတာအိမ်မှာနေတဲ့ကလေးတွေအတွက်ဆိုပြီးတော့သူအဲ့ဒီစာအုပ်လေးတွေလက်မှတ်ထုတ်ပြီးပေးရနေပြီးတော့ငါမင်းတို့ထဲမှာနာမည်မှာပြောင်းလို့ရတဲ့လူကိုပြောင်းပေးခဲ့မယ်တဲ့အဓိကတော့ဇင်းဆိုတာပါခြင်းတယ်သူကဒီတရုတ်တို့ဂျပန်တို့ရဲ့ဇန်ခေါ်เนาะအဲ့ဒါချင်းလိုလဲအတန်ထွက်တယ်တဲ့နဲ့တချို့အဲ့ဒီသဘောတရားအယူအဆတွေကိုအရန်သဘောကြတာပေါ့နော်အဲ့ဒီတော့မင်းနာမည်ကိုဇင်ပါအောင်ငါမှတ်ပေးသွားမယ်ဆိုပြီးတော့ဇင်ယော်နီဆိုပြီးကြောင်းပေးသွားတာအဲ့ဒီညဏ်နေလေးကလည်းအမှတ်တရပါပဲအိမ်မှာနေတဲ့အဲ့ကျွန်တော်တို့ကလေးတွေပေါ့ကျွန်တော်အသက်20ကျော်ကျော်ပဲရှိသေးတယ်9ယောက်6ယောက်လောက်ကိုနေရောက်တော့ဝင်နေမယ်အဲ့လိုဇင်းအောင်ပြောင်းပေးသွားတယ်ပြီးပြီးတော့သူကလက်မှတ်ထိုးပြီးတော့အဲ့ဖီလိုဆိုဖာဥမြတ်သားစာအုပ်လေးလက်ဆောင်ပေးတယ်ပြီးရင်ねငါတော့၃နှစ်အဋ္ဌထံခကြီးထွက်တော်မယ်တဲ့ငါယုံကြည်အောင်ငါလုပ်တော့မယ်ဒီကနေပြီးတော့၃နှစ်ပြည့်လို့မင်းတို့နဲ့ငါတို့နဲ့ပြန်ဆောင်တဲ့အခါမှာဒီနေ့မင်းတင်ခတဲ့အဲ့ဒီနောက်၃နှစ်မှာတွေ့မယ်မင်းတင်ခအများကြီးတာနေစေရမယ်ငါကျင့်စဉ်ငါအဋ္ဌထံအနေငါအများကြီးပေါက်မြုံနေစီရတယ်အဲ့လိုဖြစ်အောင်မလုပ်ခဲ့ဘူးမင်းတို့ကအဲ့ဒီ၃နှစ်အတွင်းမှာမလုပ်ကြမယ်နောက်၃နှစ်တွေ့လို့ပြန်ဆောင်ကြတဲ့အချိန်မှာဒီနေ့ကြော်ပြောင်းနဲ့နောက်၃နှစ်မှာတွေ့မယ်ကြော်ပြောင်းနဲ့အတူတူပဲဆိုရင်တော့မင်းငါ့ကိုလာမတွေ့နေတော့ကွာအဲ့ဒါလို့အဆုံးမကျတဲ့မချိုးစားတဲ့တပည့်မျိုးငါမပတ်သက်ချင်ဘူးအဲ့တော့တယောက်ချင်းစီမေးတာမင်းပါလို့မလဲကျွန်တော်နိုင်ငံကျော်ပေးတဲ့ဆရာကြီးဖြစ်အောင်လုပ်မယ်။နောက်တစ်ယောက်ကျွန်မကုန်တယ်ကြီးလုပ်ငန်းရှင်ကြီးဖြစ်အောင်လုပ်မယ်။ကျော်ပြောင်မင်းကကျွန်တော်နိုင်ငံကျော်ဆရာကြီးဆရာနိုင်ငံကျော်ပေးတဲ့ဆရာဖြစ်အောင်ကျွန်တော်ကြိုးစားပါ။ Okay. ဆိုပြီးတော့မှအဲ့ဒီဖီလိုဆိုဖာဥမြတ်သာစာအုပ်ရဲ့ရေးကမ်းမှာတက္ကသိုလ်2000ပြည့်နိုင်ငံကျော်ဆရာကြီးဆရာဇင်ယောနီနိုင်ငံကျော်စာရေးဆရာမင်းတင်ခဆိုပြီးတော့ပြတ်ထုတ်ပေးခဲ့တာတခါတည်းချီပြီးတုတ်ပြီးပေးခဲ့တာပေါ့နော်အဲ့တော့အဲ့ဒီကနေစပြီးအဲ့ဒီညနေလေးကနေအပေါက်ခန္ဓာကြီးထွက်မယ့်ညနေလေးကနေစပြီးတော့ကျွန်တော်ဒီဇင်ယော်နီဆိုတဲ့ဥစ္စာစပြီးတော့ဖြစ်သွားခဲ့တာပါဆိုတော့ပြောခဲ့တဲ့ဆရာကြီးဥမြတ်ထွန်းရဲ့သားတွေသူပနာရင်ရောက်လာတဲ့နောက်သူတို့ကအပေါက်လိုခေါ်ကြတာအဲ့ဒီကစပြီးကျွန်တော်တို့ကဆရာကြီးလိုမခေါ်တော့ဘဲနဲ့အဘလိုခေါ်ပြသွားတာပေါ့နော်အဲ့တော့အဘနဲ့အတူနေကြရတဲ့အချိန်ကာလတွေကတော့ပညာတွေအများကြီးရတာပါအများကြီးရတာခဏိကျွန်တော်တို့နေထိုင်ပြုမှုပြောဆိုစားတော့တမန်အားလုံးအဘရဲ့ပညာတွေနဲ့မလွတ်ဘူးလို့ပြောရမှာပါပဲနောက်သူ့နာအိမ်တော့လည်းအိမ်ကြီးလေးထဲမှာလက်ပွန်းတတိနေကြရတာ ਉਹ အဘနဲ့နေကြရတဲ့နှစ်တည်းအများကြီးပဲအဲ့ထဲမှာအဲ့သူ့ပနာမှာနေကြတဲ့၃နှစ်လောက်ကတော့ဒီအိမ်ကြီးလေးထဲမှာလက်ပေါ်နေဒီကိုနေရတာထွက်ပြေးစရာနေရာရှောင်ရနေရာလည်းမရှိဘူးဆိုတော့24နာရီသူ့ဆရာပညာတွေရနေခဲ့တာပေါ့ဥမာဆိုပါတော့သူစီးရီပါတွေတောက်ရမယ့်အခါမျိုးဆိုလို့ရှိရင်ကျွန်တော်တို့ကရေခွက်နဲ့ဆေးနဲ့ယူသွားပြီးအခမဆရာဝင်မာတဲ့ဆေးဆိုရင်သူတန်းပြီးမတောက်ဘူးသူ့လောဝါလေးဖြန့်ပေးတယ်ဆိုကျွန်တော်တို့ကလောဝါရဲ့ဆေးတွေထည့်ပေးရတယ်ဒီအဖြူလေးကဘာအတွက်တောက်ရတာလို့ပြောလဲမင်းဆရာဝင်ပြောတယ်မှတ်တာလားဒီပန်းရောင်လေးကဘာအတွက်ဒီအဖြူနဲ့အဝါအတောင်လေးကဘာအတွက်လဲဒီပြပြလေးကဘာလဲတေးကြပြီနော်
တေးကြရင်ငါတောက်လိုက်တော့မယ်နော်တေးကြတယ်နော်ဆိုပြီးမှဖြစ်တယ်လားအတခါလဲမုံတခါလဲမုံစေးတောက်တိုင်းဆိုတော့ကျွန်တော်တို့မှကြီးစရာလိုလဲဖြစ်တယ်ကြီးလဲမကြီးရဲ့ပေါ့နော်တခါလဲကျွန်တော်တို့ကဘေးရနေပြီးအဘကလည်းအကဲပုံဒီစေးပဲဥစ္စာဟဲ့အားနဲ့စေးရမှန်ရင်တော့စေးပုံွားတယ်မှန်ရင်တော့အဲ့ဒါအစိတ်တော့တယ်မှားသွားရင်အစိတ်ပြတ်နောက်တစ်ခုကကျန်တဲ့ဥစ္စာတွေပြန်လို့ရရရမယ်စစ်မတောက်ချလိုက်တဲ့ကိစ္စပြင်းလို့မလွယ်ဘူးလေကွာဗိုက်ထဲကိုမျိုးချလိုက်တဲ့ကိစ္စဗိုက်ထဲရောက်သွားပြန်ကလော်ထုတ်လို့လည်းမရဘူးလေကွာအဲ့တော့စေးမတောက်ခင်အရင်စစ်ကွာဆိုတော့အော်ကျွန်တော်တို့ပါခဏတည်းအကျင့်ပါပါတယ်စေးတွေတောက်တော့မယ်ဆိုရင်လေဝါပေါ်တင်းဒါပါအတွက်ဒါဟုတ်တယ်ပေးရပြီဆိုပြီးတော့မှတောက်ကြတာမျိုးပေါ့နော်နောက်တခါလေကျွန်တော်တို့ဒေးဆုံးပါလို့ဟာမျိုးတက်တယ်ဆိုလို့ရှိရင်ခြေလန်းလေးလန်း200 300လောက်လန်းလိုက်5 မိနစ်လောက်ရှိရင်နားမယ်ကွာဆိုနားပြန်လေထိုင်ရှေ့လေးတော့ရေခဲရေတော့တောက်တက်ရပြောပြီးရင်ထသွားလမ်းလျှောက်မလို့ကြံနေတယ်နားအောင်ကွာ5 50ကခဏခဏနားနေတော့ကျွန်တော်ကအဘကလည်းခဏလေးလမ်းလျှောက်အောင်တည်တယ်ဗျာကျွန်တော်မမောသေးပဲနဲ့နားတယ်ဒီမမောလို့နားတာလေကွာတဲ့ဟာမောလို့နားရမှာမဟုတ်လားမောမှနားရင်အမောမပြေလွယ်ဘူးကွာအဲ့တော့မှတ်တာမမောခင်နားတဲ့ကိုကအပိုင်းအနိုင်ယူပြီးတော့မမောခင်နားတဲ့အဲ့ဒါတော်တော်တွေးမယ်ဆိုရင်တွေးသလောက်ဘောနော်ချက်တွေးရင်တွေးသလောက်သင်္ကန်းစာအများကြီးရပါတယ်ဒီလူမမဟုတ်ဘူးဘောနော်စိတ်ပိုင်းဆိုင်ရမှာလဲအဲ့လိုပဲသူအလုပ်တွေလုပ်တဲ့အခါမှာဆယ်စစ်တလို့လုပ်တယ်စာရေးတယ်စာမူလေးတနားရီလောက်ရေးပြီးလာမင်းတို့လာပြီးရင်သင်္ကန်းစာမင်းတို့ဒါလေးမှတ်ဒါလေးမှတ်ပြောတယ်တနားလောက်ရှိတနားရီလောက်အဲ့ဒါပြင်းတင်ပြီးသွားရင်အဲ့ဒီခေါ်လိုက်ဆိုပြရရပေးတယ်တနားရီလောက်အဲ့ဒီရရပေးပြီးရင်သူထမင်းမုံရင်ကအစာပြေကူကူစားမယ်တောက်မယ်အဲ့ဒါပြီးရင်ကိုဆောက်လေးယူခဲ့ဆိုစားဖတ်မယ်ဆိုတော့အဲ့လိုစက်တိုက်လောက်တာမနေ့ကသူ့အရာထားခြင်းဒီမနေ့2နာရီ3နာရီလောက်ကနေပြီးတော့အဲ့ဒါည12နာရီလောက်ထိ24နာရီတပတ်နီးပါအဲ့လိုအလုပ်ကိုအဲ့လိုလုပ်နေတာဆိုတော့သူဘာလို့အဲ့လိုလုပ်နိုင်လဲဆိုတော့ခုနကသူ့ရဲ့နေကြောင်ပါပဲမမောခင်နားဆိုလူမောတာတဲ့စိတ်မောတာကပို့ပြီးတော့ခံရတယ်ကွာတဲ့အမောမပြေဘူးစိတ်မောတယ်ဆိုတာစိတ်ပင်ပန်းသွားတာစိတ်ကညှိငွေသွားတာဆိုကြပါစို့ကိုဝါသနာအလွန်ပါတဲ့အလုပ်တစ်ခုတောင်မှပဲတနားရက်နဲ့နှစ်နာရီနှစ်နာရီနဲ့သုံးနာရီကတာတိဝါသနာပါလို့ကတာတိမလားပကြီးဆွဲဝါသနာပါလို့ပကြီးဆွဲမလားနှစ်နာရီနဲ့သုံးနာရီသုံးနာရီလေးနာရီဆိုရင်ညှိငွေသွားတာညှိငွေကြောက်သွားတယ်နောက်တစ်ခါအဲ့ဒီပကြီးဆုပ်တောင်ပြန်မကင်ညင်တော့အဲ့ဒီဂီတာကိုမကင်ညင်တော့မသိစိတ်တာပေါ့နော်ဝါသနာဘလောက်ပါပါဘလောက်ပဲစိတ်ဝင်စားတာအဲ့လိုစိတ်ကနေလန့်သွားတာမျိုးကြောက်သွားတာမျိုးညှိုးညင်သွားတာမျိုးဖြစ်ခဲ့အဲ့စိတ်မောသွားတာပေါ့ပန်းသွားတာအပန်းမပြေလွယ်တော့ဘူးဒါကြောင့်အဲ့လိုပညာလေးတွေပေါ့မမောခင်နားกว่าဆိုတာလူရောစိတ်ကောပေါ့မမောခင်နားဆိုတဲ့ပညာမျိုးတွေရတယ်နောက်တစ်ခုကလက်ရည်လက်သားကိုသူတတ်တတ်ရရရေးတာကိုကြိုက်တယ်လက်ရည်ကိုခကြွခကြွရေးမင်းလူမွေးလူရောင်ပြောင်းမဲ့ကောင်မဟုတ်ဘူးဟာဆိုတော့လေကြီးကြီးတူများတွေဖတ်ဖတ်တဲ့လူတွေကြိုက်တယ်လို့ဖတ်မင်းတို့ကလည်းရအောင်ဖတ်ငါတော့ဒီလိုပဲရေးချင်တယ်လို့ရေးမှာပဲဆိုတာဒီလူတွေကိုဂယုမဆိုင်သောလူတွေကိုတံပိုးမထားသောအလေးမမူသောအကျင့်စရိုက်ပဲကိုကနေလူတွေကိုကျန်တဲ့သူတွေကိုအလေးမဆိုင်ဂယုမမူတံပိုးမထားရင်တက္ကသိုလ်ကလုံးကလည်းမင်းကိုဘယ်သူမှအေးဆိုင်မှာမဟုတ်ဘူးဘယ်သူမှအလေးနဲ့ထားမှာမဟုတ်ဘူးမင်းပါလုံလုံလူတွေကဂယုဆိုင်မှာအဲ့တော့ဘယ်တော့မအောင်မြင်မှာမဟုတ်ဘူးဆိုတော့အော်အဲ့ဒါလည်းဟုတ်တာပဲနော်လေးရည်လက်သားဆိုလို့ရှိရင်လည်းပဲတတ်တတ်ရရလေးပေါ့နော်လှတာမလှတာတဲ့ဖတ်လို့ရအောင်တတ်တတ်ရရရေးရမယ်ဆိုတာမျိုးပေါ့အဲ့လိုပညာတွေလည်းကျွန်တော်တို့မှာရခဲ့ပါတယ်ဘာမင်းနေကကသူလှုပ်ချင်တဲ့ရည်ရွယ်တဲ့အလုပ်တစ်ခုဆိုလို့ရှိရင်တော့မဖြစ်ဖြစ်အောင်ဆိုစူးစူးဆိုင်ဆိုင်ဇက်လက်မတက်လုပ်ပါတယ်ဒါပေမဲ့အဲ့ဒီအလုပ်ကိုရှေ့မှပြောခဲ့တယ်လို့သူစိတ်အမောတော့မခံဘူးဆိုတော့ဒီအဋ္ဌထံကျင့်စဉ်တွေပါလေလို့ရင်လေကျွန်တော်တို့ကဘေးကနေထိုင်ဆောင်ပေးရတယ်ဒိုင်မာနာကြီးလေးတွေပေါ့ဒိုင်မာနာကြီးမပေါ်ခင်တော့ကျွန်တော်ရိုးစပွဲနာကြီးဝမ်းလေးနဲ့ပေါ့နော်9မိနစ်တမ်းမလေးပေးထား तू ကအဲ့ဒါ तू ပရိစိတ်ဆက်ရှိတာစိတ်တယ် तू ကျင့်စဉ်ရှိတာကျင့်တယ်ဘေးနားလေးကကျွန်တော်တို့ကထိုင်ပြီးဆောင်ပေးရတယ်9မိနစ်ပြီလို့ကလင်းကလင်းလင်းဆိုတော့ ਨੇ तू ကအမြေကွေဖြုတ်လိုက်တယ်အာရေခဲရေတောက်လက်ဖက်ရေတောက်အစာပြေမုံလေးပါလေးစားအဲ့ဒါ9မိနစ်ကလင်းလင်းဆို5မိနစ်ပြည့်ပြီ5မိနစ်ပြန်ပြီးတော့ဒါမှပေးလိုက်ဆိုပြန်ထိုင်များအောင်
အဲ့ဒါမျိုးကို तू က25ကအခါ90အဲ့ဒါမျိုးလုပ်တာတခါတည်းနဲ့나이ဝက်တနာီ2နာရီထိုင်ပြလိုက်တာမျိုးမလုပ်ဘူးဘာလို့ဆိုတော့စိတ်ကငြင်းငွေသွားမှာဆိုလို့တဲ့ငြင်းငွေသွားရင်အဲ့ဒီလုပ်မအောင်မြင်ဘူးတေးရတလောက်ဖြစ်သွားပြီတဲ့เนาะအဲ့တော့ဟိုအစားတောက်စားတဲ့နီးဆိုလဲအဲ့လိုပဲတဏီကုန်တဆွတ်ဆွစားနေတာရုတ်တရက်မသိရင်တော့ဟိုပါပေါ့เนาะဟာအစားတောက်တော်တော်တောင်းကြနေလို့ထင်เสียရပဲတကယ်လဲဟိုပုစုပက်ဆက်စားရရင်လည်းစားပါလေခုမှဆိုပါတော့ကျွန်တော်အဲ့ဒီခေတုံးကတည်းကဖရူတိုးလို့7အလွာမျိုးအေးအေးဆိုရင်ခွက်ကြီးထဲမှာရေခဲတုံးထက်ပလင်းနှလုံးအေးပလင်းနှလုံးဖောက်ထဲရတာအဲ့ဖန်ခွက်ကြီးအကြီးထဲမှာအေးနှလုံးပေါ့အဲ့အေးအေးနှလုံးတစ်ခါတည်းကလုတ်ကလုတ်ကလုတ်ဆိုပြောတစ်ခါတော့ရင်နှစ်ပလင်းတောက်တာဆိုတော့စီချိုတွေပါတက်ကုန်တာလေအဲ့ဒါတွေနဲ့စတာပေါ့နော်ဟိုးစောစောပိုင်းတော့လည်းဖက်ကြီးပေါ့ဒီနောက်ပိုင်းကျတော့သူကော်ဖီမစ်တွေပါတယ်အတော့များလာတဲ့ခါဆိုလဲဒီလက်ဖက်ခွက်တစ်ခွက်စာကော်ဖီခွက်တစ်ခွက်စာထဲမှာကော်ဖီမစ်တီးမစ်ကိုနှစ်ထုပ်ချော်ပြောထည့်ပေးရတယ်တထုပ်လဲဆိုရင်ပေါ့လို့အာနှစ်ထုပ်အဲ့လိုမျိုးလှုပ်လိုက်ရင်အလွန်အကျွံဖာလူဒါတို့ဘာတို့ဆိုလို့ရှိလဲအဲ့လိုတစ်ခါတော့ရင်နှစ်ခွက်ဆိုတာမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ကလည်းအဲ့ဒီ trainee ကသူနဲ့နေတဲ့အခါကျတော့ကောင်းကောင်းရခဲ့တယ်ပြောရမှာပဲစဘူးနဲ့မတက်အန်ထွက်မတက်စားတဲ့ခါလဲစားရတယ်သူစားတဲ့လောက်လိုက်စားရတယ်မင်း9000စားနိုင်တာမင်းတို့ကမစားနိုင်ဘူးလားသူကိုယ်မှာစားရတယ်ငါပြန်ရင်လည်းအဲ့တရက်နှစ်ရက်အာရေတောက်တယ်လေတောက်ပြီးသမင်းသတိမှမစားပဲနေလဲနေရတယ်ဆိုတော့အဲ့ဒါမျိုးတွေဖြတ်တန်းရတာအဲ့တော့ဟိုအစားအသောက်အဲ့လိုတောင်းကျမ်းနေဆိုတာမျိုးပေါ့တချို့တပည့်တွေပါရတဲ့တောင်းကြီးစရာမောစရာလို့ပြောကြတယ်ဆိုတော့တကယ်ဆိုရင်တော့သူ့ဘဝလည်းငတ်ခဲ့တာဟုတ်ဗျငငရကြလဲဆင်းရဲလို့ဆင်းရဲတဲ့အလျောက်ငတ်တယ်ပေါ့နော်ကောင်းမှုမစားမတော့အချာအဲ့ဒီနောက်တက်ထဲရောက်သွားတော့စစ်သားလို့နေရပြန်အောင်ချိုးကြညာအဲ့ဒီကနေတကထောင်ကြရဲပြည်တွင်းညီညာရေးကိစ္စတွေမှာเนาะသူ့တဲ့35 40တန်းမှာထောင်ထဲမှာထောင်သားလုံငတ်ပြန်ရောအဲ့ဒီနေပြန်ထွက်လာဘဝမျိုးစုံကျင်လဲပြီးတော့ဒီသူ့တဲ့40တော်တော်ကြော်မှမင်းနေခါအာဆိုပြီးတော့နာမည်ရပြီးတော့ပတ်စံလေးပါလေးတုံးနိုင်တာဟုတ်ဆိုတော့အဲ့ဒီကြတော့မှသူစားကျင်တာလေးစားနိုင်တယ်လုံကျင်တာလေးလုံနိုင်တယ်ပေါ့ပါဟုတ်အဲ့ဒါလေးဖြစ်ပြီးတော့10နှစ်လောက်ပဲကြာလိုက်တယ်ဖောင်ကွာ78နဲ့တိုးပြန်ရောအဲ့ဒီမှာတရားတက်ဟုတ်လို့ဆိုပြီးဝရံပြေးတော့ပြေးဝရံပြေးလို့ငတ်ဝရံပြေးပြီးသူကိုယ်တိုင်အဖမ်းခံလိုက်တော့ထောင်ကြတယ်အဲ့ဒီမှာလည်းဒီ3လေးနှစ်ပေါ့ထောင်ကြပြီးတော့ငတ်ပြန်ရောဆိုတော့ဘဝမှာတတန်းတဝက်ကျော်လောက်ကစဉ်းစဉ်းရဲရဲငါပြန်နေခဲ့ရဆိုတော့စားရတဲ့ချိန်လေးမှာ तू ကသူမသိစိတ်မှလည်းရှိနေတာပေါ့စားစရာတွေ့ရင်အခုစားပလိုက်စားစရာရှိတော့ဝအောင်စားတာခဏနေမသိကြဘူးဆိုတာမျိုးစိတ်ထဲမှာလည်းစွဲနေဟန်တူပါတယ်ဗျเนาะအဲ့တော့စားကြရရှင်စားတယ်နောက်တစ်ခုကနောက်တစ်ခုကတော့ဒါကတော့သူ့ရဲ့ညံနေတကွစားတာပေါ့เนาะမိုးဟင်းကားဆိုလည်းအဲ့လိုပဲပုံမှန်ဆိုရင်တော့အိမ်မှာဒီပကံလုံးလေးတစ်လုံးနဲ့မိုးဟင်းကားပွဲတဝက်တောင်မရှိဘူးအဲ့ဒါလေးစားတနာကြီးလောက်ရှိလို့ရှင်မဆန်ပြုတ်လေးဘသူလာပို့တာရှိတယ်ကွာထဲ့ခဲ့ကွာနင်းနေဆိုအဲ့လေ3လေးစွန်းတော့ပြီးလက်ဖက်လေးတစ်ခွက်ကွာဆိုလက်ဖက်လေးတော့ပြီးနေလက်တာစားတယ်အနေနဲ့နေနေလောက်ကြတော့အာမဘသူလာပို့ထားတဲ့မုတ်ခင်းကားလေးရှိတယ်ကွာခေါက်ဆွဲကြော်လေးရှိတယ်ကွာဆိုနေနေစားလိုက်ဆိုတော့တနာယူတစ်ခါလောက်တစ်ခုမဟုတ်တစ်ခုစားနေတာပေါ့နော်အဲ့ဒါကဘာလဲဆိုတော့မင်းတို့အသက်40ကျော်လာရင်ပိုကူယူဆိုင်ကွာအစာရင်အားနေလာပြီအစာကောက်ကောက်မချင်နိုင်တော့ဆိုတော့တစ်ခါတည်းတနေ့တစ်ပိုးကြီးတည်းစားလိုက်လို့ရှိရဲ့အစာမချေလွယ်တော့ဆိုရင်အစာအိမ်ဒုက္ခပေးလိမ့်မယ်အစာအိမ်ကအခြေခံအဓိကပဲလူကြမ်းပါကြီးမှာအစာအိမ်မကောင်းတော့ဆိုရင်ကျန်တာအကုန်လုံးလိုက်ပြီးဒုက္ခရောက်ပါလိမ့်မယ်အဲ့တော့အသက်ကြီးလာရင်ပို့ခရုဆက်ရတယ်အစာကိုခြေနိုင်အောင်ပဲစားနောက်တစ်ခုကဟိုအသက်တော်တော်ကိုကြီးလာပြီဆိုလို့ရှိရင်တော့ညစာတော့မစားတဲ့ဘူးမနေနိုင်လို့စားမယ်ဆိုတော့စံပြုတ်တော့ပဲကောင်းတယ်ဆိုတာမျိုးပေါ့နောက်တစ်ခုကဒီညပိုင်းနေမှာအထူးသဖြင့်ဆန်တဲ့စာရင်မြင်ဂျုံနဲ့လုတ်တဲ့ဥစားလေးတွေအစာပြေတော့ပဲစားဆိုတာမျိုးတွေဒါလေးတွေသူအများကြီးတော့သူလည်းမနေနိုင်သွားဘူးပေါ့နေနိုင်မသွားဘူးပေါ့နော်အဲ့လိုတော့နေနိုင်မသွားခဲ့ဘူးပေါ့အဲဆိုတော့တပြည့်တွေပြည်သက်တွေယူလာတဲ့ဥစားစားတော့တာများတာဟုတ်ဒါပေမဲ့သူ့ရဲ့ညံမှာရှိနေတဲ့ formula ကတော့အဲ့ဒီအတိုင်းပဲအစာတော့ဆိုလို့ရှိရင်တနာရီတစ်ခါလောက်နင်းနေနေနေစားညပိုင်းနေကူတက်နေတဲ့များမစားနဲ့အထူးသဖြင့်ဆန်ပြိုးလောက်ပဲတောက်ဆိုတော့ကျွန်တော်တွေ့ဘူးတဲ့အထဲမှာဆိုတော့ဆရာကြီးမောင်ကြောက်တိုင်ဆိုလို့ရှိရင်ညနေစာဆိုလို့ရှိရင်သူကိုယ်တိုင်အဲ့
ဂျုံလေးနဲ့ချပါတီလေးပါလေးအလားရုပ်ဂျုံလေးနဲ့လှည့်ပြီးတော့သူ့ကိုယ်တိုင်ဂျုံစားတယ်ဆိုတာမျိုးညစာကိုဆံမစားတော့ဘူးထင်းမစားတော့ဘူးပေါ့နော်ဆိုင်မတော်တိုင်းဆိုလဲဒါလဲကျွန်တော်တတိထားမိကြတာလေးတစ်ခုပါဗျာနော်အဲ့တော့အဘမင်းငင်ကစီကရခဲ့တဲ့ပညာတွေကတော့အများကြီးဆိုတာတဲ့ကျွန်တော်တို့နေထိုင်ပြုမှုစားသောက်သမျှအားလုံးထဲမှာသူ့ပညာတွေကလွတ်နေတာမရှိဘူးလို့ပြောရမှာပါပဲခင်ဗျာအဘမင်းငင်ကမဟာကဏ္ဍခီးကြီးထွက်တာက1969ခုမတ်လ25ဇွန်လ25ရက်ကသူ့ရဲ့မွေးနေ့ဆိုတော့ဟိုသူပြောမှုတာရှိတယ်အာဘလုတ်လို့မွေးကနန်းကိုအလေးထားတဲ့ကို့မွေးရက်မွေးကနန်းဟာဟိုမှာကံအကောင်းဆုံးကနန်းပေါ့အချိုးပေးဆုံးကနန်းပေါ့နော်အဲ့တော့ तू အရေးကြီးတဲ့လုပ်တွေပါလေလုပ်လို့ရှိရင်လည်းပဲအဲ25တော့ online ခွန်ရတော့ခွန်နေရက်တို့လုပ်လို့ရှိတယ်အဲ့တော့ तू မဟာကဏ္ဍကြီးအဋ္ဌံခကြီးဆိုပြီးစထွက်တာကလည်း69ခုမလ25ရက်မလ25ရက်ဆိုတော့25ရက်လို့ပဲကျွန်တော်တို့မှတ်လိုက်ကြတာပေါ့တကယ်ကတော့24ရက်ညအကုန်25အခုသူကအရေးကြီးတဲ့ကိစ္စဆိုလဲအဲ့လိုပဲမနေ့2နာရီ3နာရီမှာထတာလုပ်လို့ရှိတယ်ဗျဆိုတော့သူရဲ့ပုံနာပါကွန်ဝတ္ထုထဲမှာဇက်လိုက်ပုံနာပါကွန်ဆိုလို့ရှိရင်လဲအဲ့ဒါတထည်ကြီးပြောင်းလုပ်မယ်ဆိုပြီးထွက်တာမနေ့2နာရီပေါ့နော်ဆိုတော့အဲ့ဒီ24ညကနေပြီးတော့25မိနစ်အခုမှငါးခဏကြီးစတယ်ပုတ်ပါဒီပြေလန်းနေသွားတာပြေလန်းတော့မှပဲပြေရနေပြီဟိုမြင်းနောက်ဘက်ကကူးသွားပြီးတော့ဒီမင်းဘူးရွှေဆက်တော်ဘက်ကနေပြီးတော့ပုတ်ပါရောက်တယ်ပုတ်ပါကနေပြီးတော့အဲ့ဒီဘာလို့မှလိုက်မလာနဲ့เนาะသူမခေါ်ရင်မလာနဲ့ဆိုတော့ဂျားတွေကကျွန်တော်တို့ကကိစ္စတစ်ခုနဲ့ကျွန်တော်နဲ့မကွေးရဆရာကမင်းဆိုတော့ ਨੇ အဲ့ပုတ်ပါစကောင်းကိုလိုက်သွားတော့သူ့ကိုချောဆွဲတာလားငါအတွက်တစ်ခုမှားပါတယ်ကွာမာကနာကြီးဒီလိုကျင့်တင်နေပါလေဒိတ်တံကြီးထွက်တဲ့ကမှာဒီအသက်ကြီးကြီးထိတ်ပြောင်ပြောင်လူတွေဖိုးကြီးတွေကိုခေါ်ရမယ်ပေါ့เนาะကျန်နေကနေတဲ့မှာမလို့လဲဆိုတော့လူငယ်ကပြောစကားဆိုစကားနားထောင်မှမဟုတ်ဘူးထင်ရဆွတ်လုံမယ်တစ်ဆောက်ကန်းဆွတ်လုံမယ်အတွေ့အကြုံနဲ့တယ်ဒါကြောင့်ကန္နာကြီးလမ်းခကြီးမှာခကြီးပေါ်အဖြစ်ဆိုရင်ဒီဘက်ရွေးရင်ဒီဘက်အကြီးကြီးကိုရွေးပါဆိုလို့အဲ့ဒါဆရာဖြူခန့်ကျော်နဲ့ဆရာဦးဖြူဝန်းဆိုတဲ့နှစ်ယောက်ခေါ်သွားတာကြောပြောင်ရေးတယ်ငါအတွက်လွဲပါတယ်ကွာစာပြင်းနေမှအဲ့ဒီမှာသူအတွေ့ချော်သွားတာသူတို့ကလည်းအဖိုးကြီးတွေငါလည်းအဖိုးကြီးကွာဆိုတော့ဒီမှာဒုက္ခတွေရောက်တာဆိုတော့ကွာတဲ့ဆိုတော့ဒီပုတ်ပါဇကဝါကြောင့်အောင်မင်းကောင်ရိတ်သားဆိုတာဒီဥပြည့်စုံနေသွားတဲ့အဆောင်တော်ဟာမျိုးပေါ့နော်အဲ့ဝန်းထဲမှာအဆောင်တစ်ချောင်းမှနေတာဟိုမင်းမျိုးထမင်းနိုင်ဆိုတာမျိုးကပုတ်ပါမှာအဲ့တော့ဖွင့်လာတာဟိုအောက်ခြေတောင်းကြီးမှာထမင်းဆရာကြီးကိုကျွန်တော်တို့လှူပြရသေးတဲ့ဆိုတော့အဲ့နေလေသားတို့ညသားတို့ဆိုတဲ့ဥစ္စာမျိုးညသားလည်းစားတယ်စားတယ်ဆရာဦးဖြူဝင်းနဲ့ဆရာဖြူအောင်ကျော်ကတွားတွားပြီးယူရတာဆိုတော့ဒီဘက်ကဇကဝါကြောင်ကနေပြီးတော့လေကားတစ်တီအထစ်456ဟာအဲ့လိုဆင်းသွားရတယ်ပြီးတော့ဟိုဘက်မှာခြေလန်း906လောက်ရှောက်ပြီးတော့မှထမင်းဆိုင်ကိုရောက်တယ်အဲ့လေးစင်ကြိုင်ကြီး300စာဆွဲလာပြီးတော့ခုနဇကဝါကြောင်လေကားတစ်အထစ်600ကိုတက်ရပြန်တယ်ဆိုတော့ဖိုးကြီးရောက်ကဟိုက်နေတာစုပ်ပြတ်တတ်နေတာပဲအဲ့တော့ထမင်းတနတ်စားဖို့ရေးရကျတော့ပင်မနဲ့ပေါ့နော်အဲ့ဒါမင်းတို့နှစ်ယောက်လာတာအခိုက်ပဲတဲ့ဆိုပြီးတော့မကွေးရဆရာအကာမင်းဆိုတာရယ်ကျွန်တော်တငယ်ချင်းအဲ့ဒါကျွန်တော်တို့နှစ်ယောက်ကိုချောဆွဲထားတော့ပုတ်ပါနေစပြီးတော့ကျွန်တော်တို့ကအဲ့ခဏအဲ့ခီးခေါ်တယ်မှာပါသွားတာအဲ့ဒီကနေပြီးတော့မန္တလေးကိုကူးတယ်မန္တလေးကနေပြီးတော့ဟိုအထက်မဟာမြိုင်ခေါ်မဲစာပေါ့အဲ့ဒီမှာတော့အဲ့လိုတဲအီကိုကြီးအဆင်မပြေလိုက်တော့ချက်ချင်းပြန်ထွက်လာခဲ့ရတယ်အဲ့ဒီကနေပြီးတော့မုံရွာမုံရွာမှာကြလဲပဲဒီတပတ်လောက်တောင်မနေပြခဲ့ပါဘူးအဲ့မှာတဲတဲ့အိမ်ကအမကြီးကလွေးနုသားနုခလေးလေးကလာသားလေးအဘပဲအဲ့ဒီမှာနာမပေးခဲ့တယ်ကျွန်တော်လက်ရေးလေးနဲ့သူပဇာကခေါ်ပြီးလို့ရေးခဲ့တာလေးဒါခါလေးသူအဲ့ဒါလေးထုတ်လို့ပြတယ်အဲ့ဒီကစဉ်းစားတော့တယ်ထောက်လိုင်းကြီးကညနေ9နာရီလောက်မှာခေါ်သွားအောင်ဆိုတော့ခုနလွေးနုသားနုအဲ့လာသားကလေးရဲ့အမေကအာစိတ်တွေပူသွေးတွေတက်မလို့ဖြစ်ပေါ့နော်အဲ့ဒီမှာအဘကနေပြီးတော့ဒီမန္တလေးလိုရန်ကုန်ကသူ့တပည့်တွေဘာတွေကိုလှန့်ချိတ်ဆက်ပါညာလောက်ရတော့တရားဝင်တင်ပြပြီးတော့ခွန်တောင်းပြီးတော့ဒီခရီးကိုထွက်လာတာဖြစ်တယ်ဒီပြင်ဘာကိစ္စမှလည်းမပါဘူးဆိုတော့အဲ့လိုမျိုးတွေပြန်ချိတ်တော့ကြမှာည17:00ကျော်လောက်ကြမှာအဲ့ခရအင်ရှင်ပ
အိမ်ကိုပြန်ရောက်လာတယ်ဆိုတော့နောက်နေ့ပဲအဘပြန်ထွက်ပါတယ်ခင်ဗျားတို့ကျွန်တော်အတွက်နဲ့နှောက်ယှက်ဖြစ်ရတာစိတ်မကောင်းပါဘူးတဲ့ဥမာလဲသွေးနုသားနည်းနဲ့ဆိုပြီးတော့ပြန်ထွက်လာတာမုံရွာအထွက်ဂိတ်ကြတော့အဲ့ဒါအထွက်ကဂိတ်မှာလုံချင်းယူထားတဲ့အဖွဲတွေကအဆရာကြီးတဲ့ပဲသွားမှငါဒီကနေ့ပြန်လာတဲ့ငါးလေးပဲပြန်မယ်ဟာဒီမှာကြာကြာနေပါလားပါညာမင်းတို့ကြောင့်မဟုတ်ကျွန်တော်တို့ကကူညီမလို့အင်ရှင်ကိုခေါ်မေးတာတဲ့ဘာကူညီလဲမင်းတို့ကူညီတာနဲ့ဟိုမှာလန့်ပြီးတွေးတက်ပြီးတင်မတတ်တိဖြစ်ကုန်ပြီတဲ့ငါမနေတော့ပါဘူးကွာတဲ့ဆိုမုံရွာပြန်ထွက်လာတာပေါ့နော်အဲ့တော့ဒီခန္ဓာဤခီးစဉ်ကာလမှာအဲ့ဒီတေးကိုကြီးကာလကိစ္စအခက်အခဲကြက်တလေးတွေရှိတယ်အဲ့ဒါနဲ့ပဲဒီလူနေအိမ်မဟုတ်တဲ့နေရာပေါ့နော်လူနေရက်ွက်မဟုတ်တဲ့နေရာဘက်ကအဆင်ပြေပါလိမ့်မယ်ဆိုပြီးတော့ဒီတောင်ငူနဲ့ဖြူကြားအသေးသေးပြောရရင်တော့ကျွဲပွက်နဲ့ညောင်ခြေတော့ကြားဟိုဘက်ရန်ကုန်မန္တလေးလမ်းဟောင်းကြီးမှာမိုင်နယ်အမှတ်154အဲ့တော့အမှတ်လွယ်အောင်ဆိုပြီးတော့အောင်ပါလေးဆိုပြီးမှတ်ကြတယ်အဲ့ဒီမိုင်နယ်အမှတ်154နားမှာစီကြီးတင်ဆိုတဲ့စီရီကြီးတစ်စုရှိတယ်ဘရင်နောင်ယူရီးယားကိုစစ်ချီတုန်းကအဲ့ဒီမှာစစ်စီစစ်မောင်းအောင်စီအောင်မောင်းနေထားခဲ့တဲ့နေရာမှာအမှတ်တရအောင်ထပ်ယူပြီးတဲတဲ့ဇီကြီးလို့သိရတယ်ပေါ့စီကြီးတင်ဇီကြီးတဲ့အဲ့ဒီနားမှာတဲကြီးထိုးပြီးတော့တနှစ်နီးပါးပေါ့နော်အဲ့လိုနေခဲ့တယ်အဲ့ဒါ1990ဂျွန်လာတဲ့ကြာအဲ့ကိုရောက်လာတာမိုးလဲကြပြီဆိုတော့နေရာတွေဘာတွေသိပ်မရွှေ့တော့ဘူးအဲ့မှာပဲအခြေကျတဲတယ်အဲ့ဒီကနေတနှစ်နီးပါးလောက်နေပြီးတော့ဒေးဆွန်ပါကိုရောက်လာတယ်ဒေးဆွန်ပါမှာသူအခြေချဖို့အထိုင်ချဖို့ဒီစိတ်ကူးဟန်တူပါတယ်အစအဦးလည်းတော်တော်ခံရင်ခံရမယ်ဆိုတော့အဲ့ဒီမှာဘုရားကြီးကတိုင်းရင်သေးစရာဥမြင့်ဆိုအောင်လို့ဘာလို့ကအကုန်လုံးကူညီပြီးတော့အဲ့ဒီအစာအုပ်တွေဘာတွေစောက်လေးရဘာတွေရအောင်တွေ့ပေါ့နော်အဲ့ဒီမှာလည်းပဲတခါမှသူနေမကောင်းဖြစ်လို့ရန်ကုန်မှာဆေးရုံလာတက်တဲ့အချိန်မှာအဲ့ဒီစခန်းအဝင်ကိုဝလုံးလေးလာတားပြီးပိတ်တယ်အဲ့ဒီဘက်ကဘယ်သူမှမသွားမလားဆိုပြီးတော့ပေါ့နော်ဆိုတော့ဘာဖြစ်မှလည်းမသိဘူးအဲ့ဒါနဲ့ပဲအဲ့ဒီစခန်းကိုမပြန်တော့ပဲနဲ့ဟုတ်ပြီမှာအဘနဲ့တအားရင်းနှီးတဲ့ဘူကြီးအေးမြင့်အကယ်ဒမီတော်အေးအေးတင်းတို့ကသူတို့ခြံအကျယ်ကြီးပါဆရာကြီးအဲ့ဒီမှာအစာအုပ်လေးတစ်ခုဆောက်ပြီးလာနေကြက်တလောက်နေပါဆိုတော့မော်ဘီကိုရောက်သွားတာအဲ့ဒါ1999အဲ့ဒီကနေပြီးတော့မှအခုအယူတော်မင်္ဂလာခြံဖြစ်မဲ့မြန်လင်းကခြံွက်ကိုလှမ်းဝယ်ပြီးတော့အဲ့ဒီမှာအယူတော်မင်္ဂလာခြံဆိုပြီးတော့ဖြစ်လာတာပါအဲ့ဒါဟိုတူဝနာမှာနေကြတဲ့အဘမင်းနေကဒီရင်ဟောရဲဆိုတော့မလုပ်တော့ဘူးအရေးကြီးကိစ္စရှင်ရေရပေးတယ်ခလေးတွေကိုနာမည်မှတ်ပေးတယ်အဲ့ဒါကိုပဲမေတ္တာနဲ့ဆိုပြီးလုပ်ပေးတယ်မေတ္တာလုပ်ပေးတာကိုပဲဟိုလှူကြတန်းကြပေါ့နော်အဲ့ဒါမျိုးပြန်တုံ့ပြန်ကြပေါ့မော်ဘီချောင်းကိုရောက်လာတဲ့ခါကျတော့လည်းပဲအဲ့ဒါနေကင်းမိုင်းဆိုရင်အပရိသတ်တွေတွေ့ပြီးရေရပေးတယ်ခလေးနာမည်တွေရွေးပေးတယ်နော်နောက်ဘီရင်တန်တန်းဆိုပြီးတော့လာစဉ်ကလာတစ်ချိန်ဖွင့်တယ်နောက်အဲ့ဒီ1999မှာဒီလိုမင်္ဂလာချမ်းဖြစ်ပြီးတော့2000တကယ်2000အကုန်ကျွန်တော်မှတ်တယ်2000ကုန်နဲ့နေ2000ကုန်နဲ့ညကျွန်တော်ကတောင်းလို့ညမှာဘေးဒင်းဆရာဖြစ်ပြီးတော့အဲ့သွားလိုက်ပြန်လိုက်ကုလိုက်တန်လိုက်ဖြစ်နေပြီဒါပေမဲ့ဘေးဒင်းဆရာလို့သာနာမည်တက်တာပါဘေးဒင်းလေး900ရောက်ဟောလိုက်ကျော်ပြောခိစားရှိလို့လာခဲ့ဦးဆိုပြီးတော့ခဏဆိုပြီးတော့ခေါ်လိုက်တာအဲ့ဒါ3ဘတ်တလခွဲကြာပြီးတောင်းလို့ညကိုပြန်ပြီးဘေးဒင်းလေးဟောကြည့်အောင်ဆောင်လိုက်ငါရတဲ့ပါကြီးတော့ဟဲ့အောင်လို့ရှိတယ်လာအောင်ဆိုတော့ပြန်သွားလိုက်နေအဲ့ဒါတောင်းလို့ညဟောကန်းဆိုတာမိဂမတ်တာပါပဲအဲ့ဒီကနေပြီးတော့မှအခုက2000ကုန်နဲ့ညမာကြတော့အထူးကြဖြစ်စဉ်ကခုနအဖမင်းနေကဂန္ဓာကြီးထွက်တဲ့1999ကနေပြီအဲ့တကယ်2000ကုန်နဲ့အထီးကစာရုပ်ခွင့်ပိတ်ပလိုက်တယ်ဗျစာနေစင်းနေအဲ့တုန်းကမဂ္ဂဇင်းနေမှာပေါ့နော်အဖရဲ့စာမှုမထည့်ရဘူးရုပ်ဓာတ်ပုံမထည့်ရဘူးနာမည်မသုံးရဘူးဆိုတာမျိုးပိတ်ပလိုက်တယ်အဲ့ဒီ2000ဒီနေ့ကုံနဲ့ညညနေဆောင်မှာထာလွန်ရေးတွေကခေါ်ပြီးတော့အဘကိုစာရေးခွင့်အမြောက်ပေးလိုက်ပါပြီဆိုပြီးတော့စာရေးခွင့်ပြန်ပေးတာဆိုတော့အဲ့ဒီစာရေးခွင့်ရတဲ့ညမှာသူထူးထူးခြားခြားလောက်တာကအဲ့ဒီကောင်ပါလာတဲ့ level ကြီး5 6 8 9 10 10ယောက်လောက်နဲ့ရွှေလေးကိုဝင်တက်တယ်နောက်ခြံထဲကအဲ့ highlight ကအနီအောင်တစ်စီးပါလာတယ်ပေါ့နော်ကလေးတွေဆိုတော့အဲ့ဒီကားကိုကြတော့တောင်လုံးကြီးကိုထွက်လိုက်တာကျော်ပြောင်ဘောခေါ်ဆိုပြီးတော့အဲ့တော့ထာလွန်ရင်ရုံကနေထွက်လာတဲ့အချိန်စာရေးခွင့်ရပြီဆိုတဲ့အချိန်မှာကဲငါစာရေးခွင့်ရတဲ့အမှတ်တရအနေနဲ့ရွှေကုန်တက်ပြီးတော့ဖရမှာကြတော့မယ်
ဆိုပြီးတော့ဘုရားကိုတက်တယ်တစ်ဖက်ကအဲ့ဒီတောင်းတွင်းကြီးကိုကာရတိလွတ်တယ်အဲ့ဒီကလေးကကျွန်တော်လဲဟောကန်လေးအပီးထားခဲ့ပြီးတော့အဘကြီးပြန်ရောက်ခဲ့တာပေါ့နော်အဲ့တော့မနှောမယကြနဲ့မကြခင်မှာမနှောမယကြနဲ့ထုတ်တယ်နောက်မနှောကြဘူးမကစင်းတို့မာမယ်မကစင်းတို့အဲ့ဒီမှာထုတ်တယ်လဝိကလဆိုပြီးဖြစ်လာတာကခြံထဲမှာကလေးတွေလူငယ်တို့ပါပါစကားများကြတယ်ရံဖြစ်ကြတဲ့အခါမှာကလေးတယောက်ကအလေးငိုက်မှာချောင်းပြီးနောက်တယောက်ကိုခြောက်ထလိုက်တာမျက်နှာကိုဖြတ်ကတ်လိုက်တာမျက်နှုတ်နေတဲ့ကလေးကိုဖြတ်ကတ်လိုက်တာဒီမှာတွားရပါလေအကုန်ရန်ရွက်အဲ့လိုနှာခေါင်းရိုးတွေပါကြီးကျိုးဖြစ်ပေါ်တော့အဘအဲ့ဒါတော်တော်လေးသူဒေါသထွက်တယ်အဟိတဝိဦးလည်းတရိယာတိုင်းရိုက်တယ်အဲ့ဒါမျိုးလုံရင်နေပြီးတော့မှဘာဖြစ်တာလဲဆိုတော့မင်းတို့ဗမာသွေးမရှိတော့တာတဲ့မင်းတို့ဗမာသွေးမရှိတော့တာဗမာတတိမင်းတို့မှမရှိတော့တာဗမာဆိုတာတတိရှိရဲ့ကွာအလင်းငိုင်းလို့ဆိုပဲရန်သူပြန်မဲ့ကိုချိန်ညာပြီးမှတိုက်တာဆိုတော့အဲ့ဒီဗမာရဲ့ဇာနော်ဗမာလူမျိုးတွေရဲ့ဇာတတိကခဏအထိကြံနေခဲ့တာကဗမာလက်ဝေးမှာကြံနေတယ်အဲ့တော့ဗမာလက်ဝေးမှာဆိုရင်နှစ်ယောက်တွေ့ကြပြီဆိုတာနဲ့နှစ်ယောက်ထိုးတော့မယ်ဆိုတာနဲ့လက်ခမောင်းခတ်ဒီဘက်ကလက်ခမောင်းခတ်တာဟိုဘက်ကပြန်ပြီးတော့လက်ခမောင်းပြန်ခတ်ပြီဆိုမှနှစ်ယောက်သူတို့ကိုလိုထိုးတာအဲ့တော့ကိုဘက်ကလက်ခမောင်းခတ်ပြီမြို့ဟိုဘက်ကလူကပစုကောင်ကြိုက်နေတယ်လို့အင်းကြီးချွတ်နေလို့ဆိုရင်ဒီဘက်ကတော့မထိုးသေးဘူးနှစ်ယောက်အစင်းသိပြင်မင်းအစင်းသိဖြစ်ပြီလားအစင်းသိဖြစ်ရင်တိုက်မယ်ဆိုဒီဘက်ကအချက်ပေးတယ်ဟိုဘက်ကလည်းပြန်ပြီးလက်ခံတုံ့မြန်ပြီဆိုတော့မှနှစ်ယောက်ထိုးတာကြိုက်တာအဲ့တော့ဘာမှအဲ့ဒါလို့အတိအလင်းစိန်ခေါ်ပြီးမှပြန်ဘက်ကိုနော်ပြင်ဆင်ခွင့်ပေးပြီးမှကြီးညာပြီးတိုက်တာအဲ့ဒါပါမှာနောက်တစ်ခုကထိုးရင်ကျင်းနဲ့ပရဒဆာဟိုဘက်ကတောင်လဲပါတယ်ဆိုရင်တော့ဒါဗမာလက်ဝေးစီကန်အရာထိုးခွင့်မရှိဘူးကြောမီကြရင်ရင်ကြရင်မီကြအောက်ကကျမ်းမြေမို့လဲကြသွားတယ်ပြန်မဲ့ကိုပြန်ထလာအောင်စောင့်ပါတယ်ဟုတ်လားပြီးနှစ်ယောက်သကမောင်းခတ်အသင့်ဖြစ်ပြီဆိုမှထိုးတယ်အဲ့တော့ထိုးကြိတ်ပြီးတဲ့အခါမှာလဲနိုင်နိုင်ရှုံရှုံတရေပဲကြာကြအသေးအတန်အသေးကြီးထိုးချက်ကကြက်ကြက်ပြီးတော့ပြီးပြီးရင်ဟာဖက်ပြီးနှုတ်ဆက်ကြတယ်ဆိုတော့ဗမာဟာသူရဘမကြောင်ဘူးသွေးမကြောင်ဘူးကလင်ကချင်းမကြောင်ဘူးဆိုတော့တတိသွေးကဗမာလက်ဝေးမှာကျန်နေတယ်ဆိုတော့ငါးတပည့်တွေမှာအဲ့ဒီဗမာရဲ့တတိဗမာသွေးအဲ့ဒီစိတ်လေးကိန်းအောင်ဆိုပြီးတော့မှဟိုပြီးကင်းမြန်ဆရာကြီးအပါဥပုစိန်ကိုတခုတကဖိတ်ခေါ်ပြီးတော့ကျမလည်းဝေကလာထောင်ပေးခဲ့တာဖြစ်ပါတယ်အဲ့တော့ပထမမြန်မာပြည်သားပထမဝဲချောင်းသားလည်းဝေကလာကျွန်တော်ကအဲ့ဒီကလပ်မှာအတင်းတာဝန်ခံအဖြစ်နဲ့အုပ်ချုပ်သူအဖြစ်နဲ့ကျွန်တော်တာဝန်ယူခဲ့ရတယ်ပေါ့နော်ကိုကလည်းငယ်လေးတွေကလည်းဝေတွေပါတယ်စိတ်ဝင်စားတယ်ဆိုတော့ကိုလည်းဝင်လေ့ကျင့်ကစားပါညာနဲ့ဆိုတော့ဒီပွဲချောင်းသားဆိုတာလေးကအချိန်တိုးတွင်းမှာနာမည်ရခဲ့ပါတယ်အဲ့ဒီနောက်မှာတခါဟိုသက်ဆိုင်ရာအုပ်ချုပ်သူတွေကဒီလက်ဝေကလပ်တွေပါတယ်တန်လျာရှိလို့ဆိုပြီးတော့လက်ဝေကလပ်အပိတ်ခံရရများနဲ့အမေခံပြီးတော့မှပြန်ပြီးတော့မှရှောက်လိုက်ပါရင်တင်တဲ့အခါကျတော့ပြန်ဖွင့်ဝင်ရတော့ပြွဲကြောင်းသားမလုပ်တော့ဘူးကွာဆိုပြီးတော့မြန်မာပြည်သားလက်ဝေကလပ်ဆိုပြီးတော့နာမည်ပြောင်းခဲ့ပါတယ်အဲ့တော့လက်ဝေကလပ်တခုရပ်တည်ဖို့ဆိုတာလဲအထူးကတော့နေရာထိုင်ခင်းရောငွေအားရောပေါ့နော်အများကြီးအရင်နေကြီးပါတယ်ဆိုတော့အဖမင်းနေကမရှိတဲ့အခါမှာဒီလက်ဝေကလပ်ကလည်းပြုံးခဲသွားတာပဲပေါ့နော်အဲ့တော့ဘွားကြောင်သားတွေမြန်မာပြည်သားတွေရောတချို့ကတော့အခုသူတို့ကိုယ်တိုင်တန်တန်းနေဖွင့်ပြီးတော့လက်ဝေလုံပါမှာဆက်ပြီးတော့ရပ်တည်နေကြပါတယ်အဘာမင်းနေခါရဲ့စာမူကိုထုတ်ဝေတဲ့ကိစ္စပြဿနာတွေဖြေကြပြူကြဆိုတဲ့ကိစ္စကလည်းတကယ်ကတော့ပြဿနာရဲ့အရင်းအမြစ်ဟာဒီလောက်ကြီးကြီးကြီးမားမားမဟုတ်ပါဘူးအဲ့ဒီတော့ထုတ်ဝေသူရဲ့လောဘလွန်သွားတာလောဘအတော်မတတ်နိုင်တာလေးလို့ပဲပြောရမှာပါပဲအဘာမင်းနေခါရဲ့ဝတ္ထုတို့တပုတ်ကျွန်တော်ရဲ့ဝတ္ထုတို့တပုတ်နောက်တစ်ယောက်ရဲ့ဝတ္ထုတို့တပုတ်အဲ့လိုပေါင်းပြီးတော့ပေါ့နော်ဝတ္ထုအတူပေါင်းချုပ်ဆိုပြီးတော့ထုတ်တာအဲ့ဒီအချိန်နောက်ကလည်း2003ဝန်းကျင်လောက်တုန်းကလည်းပဲဒီဝတ္ထုတို့ပေါင်းချုပ်လူတွေကအရန်ခက်စားနေတာဇာတ်ရေးဆရာ5ယောက်9ယောက်10ယောက်15ယောက်အဲ့လိုစုပြီးတော့ဝတ္ထုအတူလေးတွေစုပြီးထုတ်ကြတာခက်စားနေတာပေါ့နော်အဲ့တော့အခုနောက်လိုပဲအဖမင်းနေခါရဲ့ကျွန်တော်ရဲ့နောက်တစ်ယောက်ရဲ့ဝတ္ထုကိုလည်းအဲ့လိုကနထုတ်ဝေသူတယောက်ကထုတ်တယ်ထုတ်တော့အဓိကတော့ဘာဖြစ်တာလဲဆိုတော့ညနေဖုန်းကာပါမှာအဖမင်းနေခိုင်ရဲ့နာမည်ကသူ့ရဲ့လုံးကြီးဝတ္ထုတွေမှာသုံးလေးရှိတဲ့စလုံး
ဖွိုင်ကြီးမျိုးဖွိုင်ကြီးနဲ့ရေးထားတယ်။ကျန်တဲ့စာရေးဆရာကြီးရဲ့နာမည်ကယိုယိုစလုံးပိုင်းလေးတေးသေးလေးနဲ့စာအုပ်ခေါင်းနဲ့လိုရေးထားတော့ရုပ်တရက်စာအုပ်ကိုကြည့်လိုက်ရင်မင်းငင်ကဝတ္ထုအစ်စ်ထွက်တယ်လို့ပဲ။ဆိုတော့လူတွေကလည်းမင်းငင်ကဝတ္ထုအစ်စ်ဆိုပြီးတော့ဝယ်မယ်ပေါ့။ပြီးတော့ဟုတ်လည်းမဟုတ်ဘူးဝတ္ထုကလည်းအဟောင်းအတူလည်းတစ်ပုတ်ပဲပါတယ်။ဒါမျိုးပေါ့။ဆိုတော့ထုတ်ဝတ္ထုဘက်ကတော့ဒီလိုမင်းငင်ကဆိုတာနာမည်အကြီးကြီးနဲ့အလိုတက်ချလာရင်တော့ဝယ်တဲ့ပရိသတ်ဖတ်တဲ့ပရိသတ်တွေများမှာပဲဆိုပြီးတော့လှုပ်လိုက်ဟန်တူပါတယ်နော်တကယ်ရတော့ဗျာအဘမင်းငင်ကရဲ့စာမှုပါတယ်ဆိုရင်ကိုပဲအဲ့ဒီစာမှုတူတူရှိရှိပရိသတ်ကရှိနေတာပဲဟာအဲ့ဒီတန်လေးပုံမှန်လေးအနာရကလုပ်တယ်လို့မျိုးလေးလှုပ်လိုက်ရင်ကိုပဲပြဿနာမရှိနိုင်ပါဘူးသူကတော့သူအဲ့ဒါလို့အတွက်မှားသွားတယ်သူ့ဘက်ကတော့စင်ကြီးပေးနိုင်တာပေါ့ဆရာကြီးမင်းငင်ကကိုလေးစားတော့အပြင်ကာရဝပြုတော့အပြင်နံမယောကြီးလုပ်တယ်လို့နော်ဒါမဲ့အဲ့ဒါဒီအဲ့ဒီမယောသားမှုနဲ့အဲ့ဒါလောဘလုံးဝတဲ့ကိစ္စအငင်းပြဿနာကြီးကုန်တယ်လို့ပြောရမှာပါပဲဗျ။တော့အဲ့ဒီကိစ္စကလည်းဒီစာပေစီစီလိုဘာလို့မှကျွန်တော်တို့ခေါ်တွေ့ကြရှင်းကြပြကြဆိုတော့ထုတ်ဝေသူဘက်ကအဲ့ဒါမလုပ်ဖို့နဲ့ပြီးသွားတာပါပဲ။သို့တော့အဲ့ဒီပြဿနာတွေဖြစ်ပြီးတော့တစ်လကျော်လောက်နှစ်လလောက်ရှိမှလားမသိဘူး။အမှုဖွင့်နေဆိုပြီးဖြစ်လာတယ်။ဆိုတော့နောက်က background တစ်ခုခုကနေပြီးတော့အမှုဖွင့်ခိုင်းလိုက်ဟန်တူပါတယ်။ဆိုတော့အဲ့ဒါမှုတွေဖြစ်ကုန်တာတခြားလုံးဆွဲခံရတယ်ပေါ့နော်နောက်ဆုံးကျတော့ယုံတင်တဲ့ခါကျတော့အဘမင်းငင်ကအပါဝင်12ယောက်နဲ့73ဝလာမသိဘူးတင်ခါရတယ်အဘမင်းငင်ကတစ်တရခါကျွန်တော်ကနှစ်တရခါမပုံမှန်တွေ9ခုလောက်နဲ့1012 73နှစ်လောက်ချခံနိုင်တဲ့ပုံမှန်တွေနဲ့ဆိုတော့အဲ့ဒါခရိုင်ယောက်ပိုင်းခရိုင်တရားရုံးကိုတင်ခါရတယ်ဆိုတော့အဲ့ဒီတရားတော့အဲ့ဒီတော့တရားသူကြီးပြန်ပြောတယ်ဆိုတော့ကျွန်တော်တို့ပြန်ကြားရတယ်ဟာဒီအမှုကငါခံရမယ့်အမှုမှမဟုတ်တာဘာလို့ဒီရုံးကိုရောက်လာတာတော့ဒီလက်သေးထိုးပားရိုက်ပေါ့ဗျာတာမန်ရဲစခန်းလောက်ရက်ွက်ထဲမှာလာရက်ွက်ရုံးတွေပြိမဲ့ကိစ္စခရိုင်ရုံးတိတခါတည်းဓာတ်ရိုက်ရောက်ချလာတာเนาะအဲ့ဒါကနေပြီးတော့ပြဿနာတွေဖြစ်ခဲ့ရသည်ပေါ့ဗျာနောက်ဇာတာမင်းဝေကိစ္စဇာတာမင်းဝေခေါ်ကိုရွှေပုံအဲ့ဒီကိစ္စကလည်းပြဿနာတက်ကြတယ်ဆိုတဲ့နေရာမှာဒီနေရာမှာကျွန်တော်အကိုဇာအုံးမြခိုင်ဒါလည်းမေးလာတယ်ဆိုတော့မိလိုက်ကြတဲ့တိမိလိုက်ကြတဲ့ကြားဘူးခဲ့ကြတဲ့ပုဂ္ဂိုလ်များပြိတ္တများရောမမိလိုက်တဲ့လူငယ်များအတွက်ပါပြောရရင်တော့မင်းနေခါနဲ့တာယာမင်းဝီတာယာမင်းဝီနဲ့မင်းနေခါဘာပြဿနာမှမရှိခဲ့ကြပါဘူးအေးဆေးပါပဲဖြစ်သွားတာကအချိန်ဤအချိန်ခါခလာဒေသနေရာဌာနကြောင့်ဖြစ်သွားတယ်ပြောရမှာပါပဲเนาะအဲ့တော့ဆရာကိုရွှေဖုံးခေါ်ဆရာတာမင်းဝေရမဟုတ်ပြီချမ်းကိုမကြမကြဆိုသလိုရောက်လာလေးရှိပါတယ်တခါတည်းတော်တော်ခက်စိတ်တိတ်လာလေးရှိတယ်အဲ့ဒီနှစ်ယောက်ကထိုင်ပြီးစကားတွေပြောကြနောက်တစ်ခုကဒီဆရာတာမင်းဝေရတဲတော့ပညာတို့အဲ့ဒီဂံဗီရပညာတွေစိတ်ဝင်စားတော့နိုင်ငံသားကနေပြီးအဲ့ဒီတုန်းကကျတော့အင်တာနက်ဒီပါညာလည်းမပေါ်သေးဘူးဆိုတော့နိုင်ငံသားစာအုပ်တွေကိုသူမိတ်တူလေးတွေအဲ့တော့အယောင်ရားတော့ပြင်အနီအောင်လေးတွေဟိုကာလာမိတ်တူခေါ်မှလည်းအဲ့ဒီနဲ့ကုလာပြီးစောက်တွေချုပ်ဝင်းဖိုင်တွေပိုင်းနဲ့ချုပ်ဖလင်ပုံးတွေပိုင်းနဲ့ဖုံးပြီးတော့ဘာမင်းနေခါကိုလာလာပေးခဲ့တာတွေရှိတယ်ရှိတယ်အဲ့ဒါဆိုတော့သူတို့နှစ်ယောက်ကတအားရင်းနေတယ်ဗျတော်တော်ရင်းနေတယ်များသောအားဖြင့်အဲ့ဒီနှစ်ယောက်စကားပြောနေရင်စကားဝိုင်းပေးမှာကျွန်တော်တော်တော်များများရှိပါတယ်ရှိပါနောက်တစ်ခုကကျွန်တော်ကိုယ်တိုင်ကလည်းစာပေမြန်နိုးတဲ့လူတယောက်နောက်တစ်ခုကဒီတိုင်းရင်းပြည်ပါညာစိတ်ဝင်စားတဲ့လူဆိုတော့ဆရာတာမင်းဝေခေါ်ကိုရွှေဖုံးကိုလည်းကျွန်တော်စိတ်ဝင်စားတာပေါ့နော်လေးစားတာပေါ့ဆိုတော့သူတို့နှစ်ယောက်စကားပြောရင်ကျွန်တော်လည်းပြေးမှထိုင်ပြီးနားထောင်တယ်အဲ့ဒီမှာထူးခြားချက်တစ်ခုကဆရာတာမင်းဝေကအဖမင်းနေကောကိုအောင်တော်လို့ခေါ်တာဗျအဲ့ဒါဒီဆရာဝိလတ်တို့ဆရာဦးအောင်စိုးတို့တတိထားမိကြမလားမသိဘူးเนาะကိုအောင်ထွန်းလို့ခေါ်တာကျွန်တော်မှတ်ထားမိသလောက်ဆိုလို့ရှိရင်တော့ဟိုသူတို့နှစ်ယောက်ရဲ့ခင်မင်ရင်းနှီးမှုတတန်းတော်တော်ကြာခဲ့ပါပြီဒီ1988နောက်ပိုင်းပေါ့เนาะအင်းစိန်တော့ရမှာသူတို့အဲ့ဒီကလေးကထိတွေ့ရင်းနှီးခဲ့ကြတဲ့သဘောရှိပါတယ်အဲ့တော့အဲ့ဒီတော့လည်း
ဘာမင်းငါ့ကိုဆရာခါလို့ခေါ်တဲ့လူကခေါ်တယ်။နှခမ်းမွေးတွေနဲ့မလို့မွေးလို့ခေါ်တဲ့လူကခေါ်တယ်ပေါ့စတဲ့ပြင်ပေါ့နော်။အဲအဲ့ဒီကနေဒီဘက်ပိုင်းမှာလည်းပဲသူဝနာမှာပဲဖြစ်ဖြစ်မှော်ပြီးချာမှာပဲဖြစ်ဖြစ်ဥမာဆိုတော့ဆရာကြီးပါရဂူတို့ဆရာကြီးမောင်ကျောက်တိုင်းတို့ဆရာကြီးဦးလာမိုးတို့ပညာရေးတို့ဆိုလို့ရှိရင်အဖမင်းငါ့ကိုဆရာမင်းငါ့ကိုခေါ်လို့ရှိတယ်။ Now ဆရာဦးအောင်တဲ့ဆရာဦးအောင်တဲ့ကကြတော့ဘေးကြီးဘေးကြီးနဲ့ခေါ်တာကိုအောင်ထွန်းလို့ခေါ်တဲ့ကခေါ်တယ်ဘေးကြီးဖေးဆိုပြီးခေါ်တဲ့ကလည်းခေါ်တယ်။ Now အဖမင်းငါ့နဲ့ငယ်ပေါင်းတငယ်ချင်းဆရာမောင်ရွှေစွန်တို့ရှင်မြန်မာဆရာမောင်ရွှေစွန်ကကြတော့အောင်ထွန်းလို့ပဲခေါ်တယ်။တယောက်ကအတူကြီးအောင်ထွန်းကြီးအဲ့လိုမျိုးသူတို့ကခေါ်တယ်။ဆရာဦးရွှေစွန်ရဲ့အဖေဖြစ်တဲ့ရုပ်ရှင်မြန်မာထုတ်ဝေသူအဘဦးအောင်သိန်းတို့ကကြတော့မောင်အင်းညွန့်လို့ခေါ်တာ။အင်းညွန့်မောင်အင်းညွန့်အဲ့လိုခေါ်ကြတာပေါ့နော်။နောက်တစ်ခုကကျွန်တော်မှတ်မိသလောက်ဆိုလို့ရှိရင်အကနာကြီးခကြီးမှာအဖော်ပါတဲ့ဆရာဦးဖြူဝင်းရဲ့အဘရဲ့ညီဆရာဦးဝင်းစောတက်တော်ရဲ့နောက်ကနကြာဘာငင်းဝေခေါ်ကိုဝင်းနိုင်ရင်သူတို့သုံးယောက်ကကြတော့အကိုလို့ခေါ်တယ်သူတို့ကကြတော့အကိုလို့ခေါ်ကြတာအဲ့တော့ဆရာတာမင်းဝေကမှုပ်ပြီးခြံကိုရောက်လာတဲ့အခါမှာအဘကိုကိုအောင်ထွန်းခေါ်တယ်နောက်နှစ်ယောက်ကအဲ့ဒူးပုတ်ပောင်ပုတ်အဲ့လိုမျိုးထိုင်ပြီးပြောကြတာရေနေနေရေချမောကြနဲ့အဲ့တော့ဟိုကျွန်တော်ကတော့စာပေလောကသားတယောက်အနေနဲ့ကိုရွှေဖုံးဆရာတာမွေးဘုံပေါ်မှာလေးစားရင်းဆွဲရှိပြီးသားသူတယောက်အနေနဲ့အဲ့ဒါတွေကနားကလောမနေတဲ့အပြင်ချစ်စရာတောင်ကောင်းနေသေးတယ်သူတို့နှစ်ယောက်အဲ့လိုရင်းနေကြတယ်ဒါပေမဲ့ချမ်းမာချီးတဲ့ကျန်တဲ့ကလေးတွေကကြတော့အဲ့ဒါကိုသိပြီးတော့သူတို့အစာမကြေချင်ဘူးဒါအဖားလောက်ရှိတယ်အဲ့ဒါကိုကောင်းထွန်းကောင်းထွန်းဆိုတော့เนาะအဲ့ဒါမျိုးနည်းနည်းသူတို့နားကလောတာမျိုးရှိတယ်ဆိုတော့တခါမှဆရာဦးဟိမ့်လက်ရဲ့ဆရာတာမင်းဝေရဲ့အဘစီရောက်လာတယ်ဆရာဦးဟိလနဲ့တာရာမင်းဝေနှစ်ယောက်ပေါင်းပြီးတော့တဲတော့စာအုပ်တို့ထုတ်မယ်အဲ့ဒီမှာဆရာခအမှားစာလေးချိမြင်မှာဆိုတဲ့အခါကျတော့အဘရေးပြီးမယ်လို့ပြောတယ်အဲ့ဒါချိန်ထားတဲ့ရဲ့ဝင်းကျင်လောက်မှာဒီဆရာဦးဟိလနဲ့ဆရာတာရာမင်းဝေတို့ရောက်လာကြတာအဲ့ဒီညနေကအမှားစာပါညာရေးဖို့တန်းလန်းမှာဦးညောင်ကျိုးဘက်ကိုသွားဖို့ခကြီးတစ်ခုကအရေးပေါ်ရုပ်တဲ့ပေါ်လာတော့အမှားသာမရေးပြဘူးမရေးပြပဲနဲ့အဲခကြီးထွက်ဖို့ပြင်နေတဲ့အချိန်ရောက်လာတာရောက်လာတော့ဆရာဦးလှမ်းတို့ပါတော့မှပဲဗာမင်းငင်ကလိုက်ခဲ့ပါလားဆိုတော့အေးလိုက်မယ်ဗာညာလည်းဖြစ်ကြသေးတယ်ပေါ့နော်ဆရာတာမင်းဝေကခြံအောင်ရောက်လာပြီးတော့အဲရှေ့မှာဟိုဧည့်ဆောင်လို့ခေါ်တယ်အဲ့ဒီတော့ကဧည့်ဆောင်ခြံဝင်မှာပေါ့နော်အဲ့ဒီမှာထိုင်နေခဲ့တယ်သူကလိုက်မလားအဲ့တော့ဒီမှာလည်းခကြီးသွားတော့မယ်ဟိုဘီယန်ကားလိုဟာကြီးတွေရောက်နေပြီခကြီးသွားဖို့ပြင်နေကြတာပေါ့နော်ပစ္စည်းတွေဘာတွေကားပေါ်တင်ကြပြူကြအဲ့ဒါမျိုးလုပ်နေတဲ့အချိန်ဆိုတော့ဟာရွှေဖုံးခေါ်လိုက်လေဆိုတော့ခါကျချမ်းကလေးတွေကဘောခေါ်တယ်ကိုရွှေဖုံးလိုက်မလားဒီမှာလဲခီးသွားဖို့ဘာပြင်ဆင်နေပြီဟာခေါ်လိုက်လေကွာဆိုတော့နောက်တစ်ခေါက်သွားခေါ်ကြပြန်တယ်လိုက်မလားဘူးသုံးခေါက်လောက်ရှိတော့ကလေးတွေကဇွတ်အတင်းခေါ်လာတော့အဲ့ကိုရွှေဖုံးကဒေါရတကြီးလိုက်လာပြီးတော့ခမရတပည့်တွေမတ်ရိုင်းနေကြတယ်ကြမ်းကားတယ်ဆိုတဲ့လူလာခေါ်တဲ့ဘာညာသူပြီးဖြစ်တော့ဘေးရအိုက်တဖြည်းကငါတို့ဆရာကြီးကိုအဲ့လိုမျိုးလက်ညှိုးငေါငေါထိုးပြီးပြောရပါမလားဆိုပြီးတော့ဟာထိုးတဲ့ကြိတ်ဖြစ်တာဆိုတော့ဆရာဟင်းလက်တို့ဘာတော့ဝင်တာဘာညာဆိုတော့ပြီးသွားပါတယ်เนาะဆိုတော့အဲ့ဒီနောက်ဖြစ်ပြီးတော့တပတ်လောက်ရှိတော့ကျွန်တော်ဂျာနယ်ကိစ္စနဲ့ဆရာကြီးမောင်ကျောက်တိုင်စီရောက်တော့ဆရာကြီးမောင်ကျောက်တိုင်ကလည်းတွွွွွွွွွနဲ့လည်းစုတ်လဲတတ်တယ်ရှည်လဲရှည်တယ်ရွှေဖုံးွားတဲ့ငါတန်တန်ပြောတယ်တန်တန်ပြောတယ်အဲ့တော့ဆရာကြီးမောင်ကျောက်တိုင်စီမှာလဲဆရာတာမင်းဝေရသွားသွားပြီးတော့ပညာတီစီးပူးနေတယ်လေ့ကျင့်နေတယ်ဆရာမောင်တယောက်မောင်ကျောက်တိုင်ကဂိုက်လိုင်းချပေးတယ်ပေါ့တော့တလို့ချင်းတလို့လောက်တော့မင်းရွှေဖုံးကငါလူလူသွားတယ်ဒါပေမဲ့ငါတနေ့မဟုတ်တနေ့ပြဿနာတက်တော့မယ်ဆိုပြီးတော့မင်းဖြစ်နိုင်ရင်ဆရာမင်းတင်ကကြအောင်မင်းမသွားနဲ့ဆိုပြီးတော့ပြောဘာလို့လဲဆိုတော့ရွှေဖုံးကတဲ့အရန်သူဖြစ်ချင်သောအောင်မြင်သောတွေတအားကြီးဒီကျင့်စဉ်တွေပေါ့မြောက်ချင်သောတွေပေါ့ကြီးတယ်ဆိုတော့ဒီဆရာမင်းငါကလည်းသူအရန်လေးစားတယ်အရန် crazy ဖြစ်တယ်အဲ့တော့သူ့ရဲ့ဆက်ဆံရေးကဆရာမင်းငါနဲ့သူနဲ့ရင်းနှီးတာတပိုင်းပေါ့ဒါပေမဲ့အဲ့ဒီဆက်ဆံပုံဆက်ဆံနေဘူး channel ကလေးတွေဒီအမြင်မချိနိုင်ဘူးသဘောမပေါက်နိုင်ဘူးပြဿနာတွေတက်ကုန်နိုင်တယ်ဆိုပြီးတော့ဆရာမောင်ကျော်တိုင်ကအတဏ္ဍာန်တားတယ်တဲ့မင်္တရီတားတော့ဘာညာဆိုတော့
ဘာမင်းနေခါနဲ့ဂျာတာမင်းဝေဂျာမှာဘာပြဿနာမှမရှိပါဘူးအခြေအနေအခြေအခါဘေးပါဝင်ခြင်းနေရာဌာနကဒါလင်ခရီးပြဿနာပေါ်ခဲ့ခြင်းဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဘီထကုံလူဆောင်ဒေါက်တာဘွဲ့ဆိုတာနဲ့ပတ်သက်လို့ပြောပါရင်ဘာမင်းနေခါကသူ့ဟာသူစူးစမ်းပြီးတော့ဆရာကြီးသာဖြစ်နေတာဒီအတန်းပညာသတ်မှတ်ချက်မှကြတော့ဆယ်တန်းမအောင်ခဲ့ဘူးပေါ့နော်အဲ့ဒီအတွက်လည်းသူ့ဘုရားမှာအနှိမ်ခံခဲ့ရတာလေးတွေအထိပါခံခဲ့ရတာလေးတွေရှိဟန်တူပါတယ်သူမှာခံစားချက်ရှိဟန်တူပါတယ်အဲ့ဒါနဲ့1992သူအင်းစိန်ကပြန်လာတယ်အဲ့ဒီအင်းစိန်ကပြန်လာတဲ့ခုနှစ်နဲ့ပတ်သက်လို့လည်းတချို့မှတ်တမ်းတွေမှာပေါ့နော်အဘာနဲ့ပတ်သက်တဲ့မှတ်တမ်းတွေမှာ95လို့တွေ့နေတယ်အဲ့ဒါ1992ပြသူအင်းစိန်ကပြန်ထွက်လာတာ4ရက်5လ1992အဲ့ဒါ401ဆိုတာနဲ့ပြန်လှုပ်ပေးလိုက်တယ်ဆိုတော့ထောင်လို့ဝရန်လက်မှတ်လေးကျွန်တော်စီမှာရှိနေတယ်အဲ့ငူရင်လေးအဲ့တော့92မှာသူပြန်ရောက်လာပြီးတော့ဗမာစကားကိုမှွန့်နေအောင်ကျွမ်းတဲ့တရုတ်ကြီးတစ်ယောက်နဲ့ဆုံရတယ်အဲ့ဒီတရုတ်ကြီးကစီစဉ်ချိတ်ဆက်ပေးလို့ဂျပန်တက္ကသိုလ်တစ်ခုကနေပြီးတော့ဒီအရှေ့တိုင်းရိုးရာပညာရေးတွေနဲ့ပတ်သက်တဲ့ဂရုဆောင်ဘွဲ့တစ်ခုချီးမြှင့်မယ်ပေါ့နော်အဲ့တော့နဲ့ဆက်ဆက်ပြီးတော့အဲ့ဒီဂျပန်တက္ကသိုလ်ကနေပေးရင်ထိုင်းတက္ကသိုလ်တခုကလည်းလိုက်ပြီးတော့ဂုဏဆောင်ဘုရားပေးမယ်ဆိုပြီးတော့အဲ့ဒီစီစဉ်လှုပ်လိုက်ကြသေးတယ်ဒါပေမဲ့အဲ့ဒါပြက်သွားခဲ့တယ်ပေါ့နော်နောက်ပိုင်းတော့သူလည်းအဲ့ဒီ feeling တွေခံစားချက်တွေမရှိတော့ပါဘူးအသက်လည်းကြီးလာပြီဆိုတော့အဲ့ဒီမှာမှ2006လောက်ခွန်လောက်မှာဆရာတကုံကလာပြီးတော့ဆက်သွယ်တယ်ဒီအိန္ဒိယနိုင်ငံကနေပြီးတော့ဗီရဂုဏဆောင်ဒေါက်တာဘုရားပေးမယ်ဆရာမင်းသိန်းခါလို့ပုဂ္ဂိုလ်တယောက်ကအဲ့ဒါယူတဲ့နယ်ကျန်းတစ်ခုတင်သွင်းမှာဆိုတော့ဒါအဘမင်းနေခါဒီမြန်မာမင်းကြီးရဲ့မဟာဗုဒ္ဓကျမ်းဆိုတဲ့ဥစ္စာပေါ့နော်အဲ့ဒါတင်လိုက်တယ်2009ခုနှစ်အတွက်ပေါ့နော်ဒီဂုဏဆောင်ဘွဲ့ချီးမြှင့်မယ်ဆိုပြီးတော့စရင်ထွက်လာတယ်အဲ့ဒါကိုသူကိုယ်တိုင်သွားလက်ခံဖို့ပါညာအစီအစဉ်ဆွဲထားတာလေးရှိပါတယ်။ဒါပေမဲ့ तू မမီလိုက်ပါအောင်။မမီလိုက်တော့ तू မရှိတော့ကြမှာ။အဲ့ဒီဘွယ်ချင်းမင်းရဲ့အစီအစဉ်ကဖြစ်လာတာပေါ့နော်။အဲ့တော့ကြံခဲ့တဲ့လူကြီးပိုင်းတွေညှိကြနှိုင်းကြပါတယ်။ဘသူသွားယူ။ဘယ်ဝါသွားယူဆိုတာ။ဒါပေမဲ့အဖြေထွက်မလာဘူး။အဲ့ဒီမှာတော့တော့ဆရာတကုံကပဲဆုံးဖြတ်ပါတယ်။ဆရာမင်းသိန်းခါရှိတုန်းကလည်းပဲကြောပြောင်းကို तू အဖို့ဖြစ်နေခေါ်သွားမယ်လို့ပြောထားတာရှိတယ်။အဲ့ဒီအတွက်ဆရာကြောပြောင်းမယ်ဒီဘွေလိုက်ယူပါဆိုပြီးတော့ဆရာတကုံစီစဉ်ပါတယ်အဲ့ဒါနဲ့ကျွန်တော်အဘမင်းနေခါကိုစားသူ့ရဲ့ဗီရဂုံတော်ဒေါက်တာဘွေကိုအိန္ဒိယနိုင်ငံကလကတာမှာသွားပြီးတော့လက်ခံပြခဲ့တာပါအဲ့ဒီကမော်ဝီချန်ဒါဝန်ငံဖြစ်နေတဲ့ဘုသူတော်ခေါ်ဆရာတိုးကောင်းလည်းအဖို့ဖြစ်နေလိုက်လာပါတယ်တခုအမှတ်မှားနေကြတာကဒီစာနယ်ဇင်းနေမှာအဲ့ဒီတည်င်းနဲ့ပတ်သက်ပြီးရေးကြသားကြရင်ဒေါက်တာဘွဲ့ချီးမြှင့်နေဆိုတော့ကလကတာတက္ကသိုလ်ဆိုပြီးတော့ရေးချလိုက်ကြတာပေါ့နော်ဒါပေမဲ့အဲ့ဒါအထင်မှာပဲအထင်နဲ့ရေးကြတာဖြစ်ပါလေအဘမင်းသင်္ကာရဲ့ဝိတုတ္တပုဒ်တွေမှာလည်းထည့်ပြီးရေးဘူးတယ်အထင်ဟာအထင်မဲ့တကယ်မဟုတ်ဘူးဆိုတာအဲ့တော့တကယ်တကယ်ကတော့ဒီဗေဒဂုံလူဆောင်ဒေါက်တာဘွဲ့တွေကကလကတာတက္ကသိုလ်ကချီးမြှင့်တာအနည်းငယ်မဟုတ်ပါဘူးအဲ့ဒီအိန္ဒိယမှာရှိတဲ့ Astrological Research Project ဆိုတဲ့အဖွဲ့အစည်းတစ်ခုကပါပြည်အချင်းချင်းချင်းဖြစ်ပါတယ်အဲ့ဒါကလကတာမြို့ကရုပ်ရှင်တရုံမှာဒီဘွယ်ချင်းမြင့်တဲ့အခမ်းအနားကျင်းပခဲ့ပါတယ်အဘမင်းနေခါရဲ့မှားတမ်းနဲ့ပတ်သက်လို့ကတော့တိတိကျကျခိုင်ခိုင်လုံလုံအဖြစ်ဆုံးတက်တည်ကိုထူရရင်တော့အခုဒီစကားဝိုင်းဘွယ်တဲ့ကျွန်တော်ကဆရာဦးမြတ်ခိုင်ပါပဲအဲ့တော့အခုအဘကိုအင်တာတွေလာလာပြူးတယ်အဲ့ဒါဒီကျွန်တော်တို့ quality magazine တခုเนาะဆရာမောင်မျိုးထုတ်တဲ့ magazine တင်တယ်အဲ့ဒီမှာလာတင်ထည့်တယ်ဆိုတော့အဲ့ဒီမှာတခန်းပါဘူးတယ်များသောအားဖြင့်လည်းအဘနဲ့အဘဦးမြတ်ခိုင်နဲ့နှစ်ယောက်ပြူးကြရင်ကျွန်တော်ဘေးမှာရှိတာများတယ်ကျွန်တော်တခါလေးအဲ့မှတ်မိတာကသူသေးရင်ဘလို့ဖြစ်စေခြင်းတလဲဆိုပြီးတော့အခုမေးတယ်မေးခွန်းကိုအဘမင်းငါအဖြေတဲ့အခါကြားရရကျွန်တော်ကနေတောင်ဝင်ပြောတဲ့ဥစ္စာလေးတွေကိုမှတ်ချက်ဒီမှာကြောပြောင်းဝင်ပြောသည်ဆိုပြီးတော့အခုမဂ္ဂဇင်းထဲမှာထည့်သွားပြီလေအဲ့ဒီအင်တာဗျူးတွေကလည်း
မင်းနေခါနဲ့စကားပြောချင်းဆိုပြီးတော့အခုစာအုပ်တော့ထွက်တယ်ကျွန်တော်လည်းမနှုံးမရမှာအခုပြောပြီးပြန်ထည့်ဘူးတယ်ပေါ့နော်ဆိုတော့ဒီဘေးလူတယောက်ကိုတိတိကျကျမှားခဲ့တာတော့အဲ့ဒါမှတ်တမ်းပဲနောက်တစ်ခုကကက်ဆက်ခွေတစ်ခုရှိတယ်ကျွန်တော်မရှိဘူးညာတော့ပြင်ကျွန်တော်အဖာနာမှာအမြဲရှိတယ်အဲ့ဒီတော့ကျွန်တော်မရှိဘူးဆိုတော့ကျွန်တော်အင်းစိန်ုံရောက်နေတဲ့ချိန်ဖြစ်မယ်ဆိုတော့တပည့်အကြီးကြီးကိုခေါ်ပြီးသူချမ်းမိုက်လေတော့ညံ့လာတဲ့ချိန်မှာဒီဝိဇ္ဇာတွေခန္ဓာကြီးလောကသားတွေထွက်ရပေါက်တယ်ဘာညာဆိုလို့ရှိရင်ရှေးမှာဘလို့ဘလို့အစင်လန်းရှိတယ်ဆိုတော့သူတည်ရင်လည်းပဲအဲ့လိုအုပ်ကူလေးလောက်တာအုပ်မှာအပေါက်လေးဖောက်တာခွေးလေးကြောင်နေမတက်အောင်နွားကြောင်သားတွေဘာတွေမဆော့အောင်အပေါ်မှာအချွန်လေးဘာတွေတောင်လောက်တာဒီအပေါက်ဖောက်တဲ့တဲ့ကလည်းပြီးတော့လဲမိုးရေတွေဘာတွေမဝင်အောင်သူကော်ဖီတောက်တဲ့ရေခဲရေတောက်တဲ့ခွက်ကလေးအပေါ်ကနေအဖုံးလို့ဆွတ်တာပေါ့ကွာဆိုပြီးတော့သူတေးချမှားတာပါတေးချမှားတာပါအဲ့ဒါကဟိုမှားတယ်မမှားဘူးဆိုပြီးတပည့်တွေကြားထဲမှာတော့ပြဿနာဖြစ်တဲ့ကြတော့အဖမင်းနေကကွယ်လွန်ကာသမှာကျွန်တော်အဲ့ကက်ချက်ခွေလေးရှာပြီးတော့အခုလို့စီကိုကျွန်တော်ပို့ပေးဘူးလေနော်ဆိုတော့လောလောဆယ်တော့ကျွန်တော်မှလည်းရှာဖို့အချိန်မပေးဘူးဒါပေမဲ့အဖမင်းနေကကိုယ်တိုင်တပည့်တွေကိုသူ့အတန်နဲ့မှာခဲ့ဘူးပါတယ်အဲ့ဒါလို့သူတည်တဲ့အခါမှာဘယ်လိုလုပ်စလဲနောက်တစ်ခုကအဖမင်းနေကသူ့ကိုသူပေးတင်တွေ့တာအသက်86မှာတေးမင်းသူပြီးတွေ့ခဲ့တယ်ဆိုတာတော်တော်လေးလူပြောသူပြောများတယ်ပေါ့အဲ့တော့တကယ်သေးတဲ့အချိန်မှာသူတက80ရောက်ခါတာပဲရှိသေးတယ်80လေးကိုရောက်ခါတာပဲရှိသေးတယ်ဆိုတော့ဟာမင်းကဤပေတယ်မှားတယ်စာညာပေါ့နော်အရန်အောင်ဖို့ကောင်းတာတစ်ခုကအဘမင်းကဒီနောက်ဆုံးအချိန်ဆေးရုံတက်တဲ့အချိန်မှာလူနာလိုက်ဆောင်ရတဲ့အထက်ကဆရာမဒေါ်ဒေးစီသူနာမည်ကဒေါ်စုလည်ရတနာလားမသိဘူးကိုယ်တိုင်ကြီးမှာပေးတယ်သူတို့ပါတယ်အဘအသက်ထွက်သွားပြီဆိုတဲ့အချိန်မှာပစ္စည်းပိုင်းတိမ့်ရတော့အဲ့ဒီနောက်ဆုံးဒုက္ခကဘာပါအဘဆေးရုံတက်ခဲ့တဲ့သူ့ရဲ့နောက်ဆုံးဆေးရုံတက်မှတ်တမ်းကအဲ့ကုဏဆရာမစီမှာရောက်တော့သူကကြော်ပြောင်းနေနေမှတ်မှတ်သားသားလေးရှိတယ်အဘနဲ့ပတ်သက်လာရင်လည်းပဲနေကမှတ်မှတ်သားသားလေးပါလိရှိတယ်တော်တော်ရော့ဒီဥစ္စာနဲ့တော့အရေးကြီးမှာပဲဆိုပြီးတော့အဲ့ဒီနောက်ဆုံးဆေးရုံတက်တဲ့ဒုက္ခကဘာရဲ့မှတ်တမ်းကိုကျွန်တော်ပေးတယ်ဆိုတော့ကျွန်တော်အဆင်ပြေတဲ့ခါကျရင်ပြန်ရှာပေးပါမယ်ဆေးရုံတက်ပြီဆိုလို့ရှိရင်လည်း तू ကအဲ့အသက်ရှူကျက်တယ်ရင်ကျက်တယ်ဆိုတော့ကားပေါ်ဆွဲတင်အောက်ဆီဂျင်ပိုက်တန်းလန်းနဲ့အာဆေးရုံအေးပေါ်မောင်းပေါ့နော်ခါလီကားမီးတွေပါတွေထိုးပြီးမောင်းရတာမျိုးတွေအေးပေါ့ဘလော့ဒကြီးတင်ရတာပေါ့နော်အဲ့လိုပဲတက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်က10က15ကမကောက်ထင်မသားရတာတော့ဖြစ်နေတယ်ဆေးရုံနဲ့ဆိုတာနောက်ဆုံးကြိမ်ဆေးရုံတက်တဲ့အခါမှာထူးခြားချက်တစ်ခုကတော့ပါသွားတဲ့တပည့်တွေကလည်းအရေးကြီးနေပေါ့နော်အရေးကြီးတော့ပြန်လဲလူနာနာမည်ပြောဦးအောင်ထောင်းအသက်ပြော86နှစ်အဲ့ဒါကြောင့်ဗာမင်းနေကနောက်ဆုံးဆေးရုံတက်ခဲ့တဲ့ဒုက္ခကဘာဆေးရုံရဲ့တရားဝင်မှတ်တမ်းမှာမင်းနေကရဲ့အသက်ဟာသူကူသူတွက်သွားခဲ့သလိုပဲ86နှစ်ဖြစ်နေပါတယ်အခုလိုအဘမင်းနေကအချောင်းလေးတွေလွမ်းတမီမီနဲ့အမှတ်တရပြန်ပြောခွင့်ရတဲ့အတွက်ကျွန်တော်အခုကျွန်တော်ဆရာဦးမြခိုင်ကိုဒုပဲကျေးဇူးတင်ရှိပါတယ်မပြေမကြီးနားထောင်ခဲ့ကြတဲ့နားဆင်ခဲ့ကြတဲ့ကြည့်ရှုခဲ့ကြတဲ့ပိတ္တအားလုံးကိုလည်းမြတ်ဗုဒ္ဓပါရေအားလုံးကံညာဝရိယ၃ချက်လုံးအားကောင်းအောင်ကိုယ်စိတ်နဲ့ပြကြားမှတည်တဲ့ကြားမှအောင်ချမ်းသာတည်တဲ့ချမ်းသာအောင်ဆွမ်းဆောင်လုပ်နိုင်ကြပါစေခင်ဗျာ